Sekarang yang ni, ya, no. Sekarang yang ni, tahun ni apa sekarang ni, ya, nanti yang ni, no. Nanti macam tu semua, kerja kat ati ina kat tu bang, kalau rumah horo, tu bang kerja horo, ati ina kan horo lah, no. Ati ina kan horo, aku tu bang, pola dia jauh nang uji lah yang ini. Sekarang ni dia berlaut di rumah, sekarang dia berlaut di rumah, no. Eh, tu sekarang ni, tahun ni sekarang ni dia no. Nabi lemah gua buat, zaman saya lemah gua buat, Nabi lemah gua buat, tu orang tua hamil muda, no, seni jili, no, lo di mana jili, jadi orang banci ada, tak mari kan ni ada, dah jauh mana nabi mah, nada tak mari, nada tak mari ni ada, itu, aku tahu ni jili tu jen jen, ni mah tak apa tau jili, nada tak ada buat ya, no, aku caya nadi, wibat nadi ya, tu, anak nadi ya, no, wibat nadi ya, dah jauh lepas ya kan lepas ni. Menurut ada dong lepas, ya kita dia luar luar ni cekai ni. Tuhan kau dia ni jangan ayat ni, no? Air itu kaya kahat ni, air itu aku si lain tu si tuan si ni tengah mah. Tengah mah dia ni jangan, ubi ni tu lepas aku lagi kahat ni tengah ni. Malam ni kahat ni, muda kahat ni, tua kahat ni, pei kahat ni, eh, kenal, nyawal, tak kenal ni, hendara, eh, acem yang mah dia ni ni muda. Nabi lah, mua ya kau, alam mua, hubek, apa ni aja ni? Yang umi ada ni mah acar, dia mesti dong kau, sekarang ni. Sekarang ni ada aja sekarang ni. Sekarang ni ada aja ni ada. Tapi aku cido pa, dia lu cido je, dia. Ni apa dia ni cekat rumah, paruah dah, ni bang paruah dah usah. Sekarang ni ada, no? Sekarang ni ada. Aku pun nampak song, tangan nama wih mukti, anak dah tangan nama cepat dia je lah lor. Sekarang mari kan, mari macam ni, no? Jitu panci ada, jual apa ada kaya? Jitu panci ada, aku sih ni, kau macam mari yang mana, cepat sih tu. Sekarang dia di mana, cepat sih ni. Belau sih ni, sekarang dia nak belau macam ni. Sekarang mari yang mana, mari ni. Hei, so aku nak beli saudara nama apa lo? Sekarang mari dia di mana, sekarang ni sih, sih rendah ni sih. Sekarang dia dia dok belu sih ni, belu tu lo. Aduh, dia ni ada sama head dok, dia jantin tu lo sih. Dok ada saya buat ni ada sih, no? Alam dia kau tua kau new tua yang dia new tua dia suruh, suruh kau malu kan dia aku, eh itu, macam apa sih ni dia ni, no, oh, macam apa ya, eh sih lah ya, eh tak susu ni, no, macam apa lah, macam macam apa leh lu melu sih, macam apa ya, tapi ah, dia ni tu mana yang bawa, dia ni cakap dia ah, anak nak lagi ni, aman dia ni, abis dia mati dia runyai dia, anak cekcek ni ni dia runyai dia, eh itu, aku bawa dia dia aje. Eh, apa jadi ada jila ni dia, ni saya kau saya kau saya ni mana? Jangan maju dia, jangan maju dia melalui jalan. Kita jangan nama lah tu, wah, pergi mana jangan jila itu. Nampak najis mana, mana tu mana? Wah, mana ada surat? Jauh tu dah, tali di sini di sana, jauh tu ada di mana? Enggan ni di mana? Jauh ni buah di, enggan mana kerja di mana? Ni ada, kiri di mana? Di mana? Kerja ni ada, mana tu mana? Eh, itu jodoh, sekarang. Eh, itu, mana ada ye? Eh, siapa ye? Eh ya, kau semua dekat ni. Laga ni mah, elak kau semua ni lah macam. Mah ada ya, ikan ada, ni ada, kau tahu tak nak? Ni ada, lu tu cuma dia nak ni ni dekat ni. Ni bang yang jom dia sura usaha, dekat ni ni bang sura juga kau ni nak mukul dekat ni. Aku dekat ni, aku melayu tu je. Kamu aji ni dekat ni dekat ni bang tu cendera dia, kau tahu jalan. Ah, dua jam hari. Eh, sekarang ini dia, melayu je. Nih bantu dua jam hari, siapa? Eh, sekarang ini dia tu cukup cuma belok nanti ni jenis ni, no? Nanti ni jenis ni, no? Nih bantu dua jam siapa? Nanti ni jenis, hey lo. Sekarang ini, nih bantu dua jam ni pokok kerja siapa lagi? Nih bantu jauh dia pokok apa? Siapa? Yang suap dia kurang yang kiri, jenis siapa pokok dari handar? Hei pokok ni siapa lah lo? Pokok lagi. Nih bantu ayah dah, tu suap dia lagi. No, yang nang di laga dia pun tak mah, yang nang di sisi ni dia, yang nang dia beri tukar di wadi itu ni luar dia ni, laga ni mah, sekarang cakap apa, ayam cakap, sekarang wadah miri tahu lawan ni dari bulat itu luar dia ni, di miri lawan makan orang dia ni, aku laga ni miri lawan ni dari bulat itu, sini no cakap mah, no, laga ni mah sekarang cakap apa, ayam cakap, sekarang wadah miri tahu lawan ni dia, ubi jono yang miri mah dia ni, ni apa mah, ikan ya, bulat dia ni. Belum jumpa aja, dah lulus lulus je, ambil. Mili ada cuci dah, betul kan? Jitu terus hari hari tu jumpa mak bodoh kan? Mili lawan dia, no?
เวยากวดเพิ่นมีดองไอ้ทหารเนี่ยตะคาแท้กูเต็งปองบะหล่องยองๆจังกงซ้วนนี่ญาจะดอกมีกินซะทาเนี่ยกะมีกินซะทาเนี่ยไอ้ดอกผู้บะเซนดอกอยู่ดองนี้อยู่ว่าดอกไอ้นูนมีหล่องขึ้นเนี่ยเนาะมีกินไม่สิบ่าวดองนี้อยู่ก็ช้ําตาได้อยู่โหเนาะถ้าจะบ่รู้ยันหล่องอยู่ล่ะแต่ทีแม้တောင်ကြီးမြို့ကိုတခါနဲ့တက်တက်လာတယ်ရံကုန်မြို့ကြအနံပူတာတကကြီးနေရာလည်းပူတယ်မိနေရာလည်းတောင်နေတကကြီးအဲ့တော့အေးတဲ့မြို့ကိုတခါတည်းကိုရံကုန်မြို့ကြညကြတော့လည်းမိခင်းကြီးတောင်းကြရတယ်အဲမိခင်းကြီးတောင်းနေခင်းကြတော့လည်းတကကြီးပူပိတ်တာအားကြီးပဲအဲ့တော့ပုဂ္ဂိုလ်တွေကတောင်ကြီးမြို့လာပြီးတော့ချမ်းလာတဲ့မြို့လေးကိုလာကြတယ်အာဟိုကပူတယ်တောင်ကြီးမြို့ချမ်းလာတဲ့မြို့လေးကိုလာပြီးတော့အေးခံရတယ်တကကြီးတောင်ကြီးမြို့ကတော့ချမ်းလာတယ်နော်ချမ်းလာတာဘာကြောင့်ချမ်းလာလဲဆိုတော့အေးလို့ပြောတာနော်အေးတယ်တောင်ကြီးမြို့ကအနာအေးတာပဲဦးဇင်းတို့အခုဒီမှာအခန်းထဲမှာဖွဲ့အောင်ဒါကြောင့်လေအေးနုံတို့ဒါကြောင့်တောင်ကြီးမြို့ကဆန်းတာလေအဲဦးဇင်းတို့ရံကုန်မြို့ကြီးကတော့တကားကြီးနှိမ့်ရောပူညရောပူဒါကြောင့်ပူတယ်လေလောကီတို့ပြောတာပါနော်ရံကုန်မြို့ကြီးအပြင်ညပဲကြပြီဆိုရင်မိခင်ကြီးစားတာဟိုလမ်းဆုံးလမ်းလေးမှာနေပြီးတော့တကားလေးဟိုဘက်ထိတ်ကဒီဘက်ထိတ်ကမိခင်ကြီးစားဒီကြားတဲ့တောင်လေးတယ်ဗျဘယ်လိုတောင်လဲဟိုဘက်လမ်းထိတ်ကနေပြီးတော့မိခင်ဟာအလဲနဲ့စားတာချထားတော့ဘယ်လိုကတော့မိတခါလောင်လဲတဲ့ဟိုဘက်စိတ်ဒီဘက်စိတ်ချထားတော့အလယ်ရောင်ကနေပြီးဖောက်လောင်တယ်ဘာကြောင့်လဲတဲ့အိမ်မှာမိသိုးတွေတွေ့ထားတာဟုတ်တကကြီးမိသိုးတွေတွေ့ထားတော့အဲ့ဒီမိသိုးကတခါအဲရင်းလူဦးတွေတဲ့သမိုးဦးတွေတဲ့အဲ့ဒီကနေပြီးတော့အိမ်ခွင်းကနေပြီးတော့လောင်တော့မိခင်လည်းမတတ်နိုင်ဘူးတကကြီးအဲမိခင်လည်းမတတ်နိုင်တော့ဘူးအဲ့တော့လောကီမှာလည်းတကကြီးနေခင်းလည်းပူရတယ်ဗျာညကြတော့လည်းမိအိမ်ကမိလောင်မှသိုးတို့ဓာရီပူနေရတယ်ဗျာပူလောင်နေရတယ်ဗျာအဲ့တော့လမ်းဆုံးလမ်းလေးမှာမိခင်ကြီးချထားကြတယ်အဲ့တော့လော့ဂီလို့ပြောတာပါနော်အဲ့တော့မိခင်ကြီးချထားရတယ်အဲ့တော့အဲ့ဒါလော့ဂီမိပဲရှိသေးဟဲ့ကကြီးနော်အတွင်းအစ္စတသန္နာတို့တော့မိသူတွေတွေ့ထားတော့အိတ်ရှင်တွေကမိသူတွေတွေ့ထားတော့အဲ့ဒီမိသူကလည်းထလောင်တယ်ရင်းဝေးဦးတဲတာကလည်းထလောင်တယ်အိမ်တွင်းကထလောင်လိုက်တော့တခါကြည့်ရတခါတည်းတရက်ွက်လို့ကုန်းတာပဲတခါကြည့်လာရှို့တဲ့မိကတော့အခုတော့မလောင်နိုင်တော့ဘူးဘာကြောင့်လဲတဲ့မိခင်ကြီးချထားတယ်အဲကိုအိမ်ကလောင်လိုက်တဲ့မိကတော့လရင်ဝဲအိုးတဲတဲ့မိကလောင်တယ်သမင်းချက်တဲ့မိကလောင်တယ်အဲကြကြိုးမိပွဲထားတဲ့မိကလောင်တယ်ကိုအိမ်ကမိကထလောင်လိုက်တော့မိချင်းကလည်းမတတ်နိုင်တော့ဘူးတကကြီးအဲဒီတော့ပုံကိုယ်တွေဟာပြည့်ဒါလော့ဂီလို့ပြောတာနော်အဲမိချင်းချဖို့အရေးကြီးပြီတကကြီးအခုနောက်ပိတ်ဆုံးသားတော်သားမှာမိချင်းချဖို့လည်းအရေးကြီးပြီဘယ်လိုမိချင်းချကြမလဲအဲဒီတော့မိချင်းကအခုတော့ရန်ကုန်မြို့ကြီးတော့မိချင်းနေချတယ်တကကြီးမိချင်းနေချအဲ့တော့မိခင်ချပြီးတဲ့အိမ်ခွင်းကနေခခတောင်းတော့တခါအိမ်ရှင်ကလည်းတခါတည်းကိုကိုအိမ်ကမိကိုစောင့်ပြီးတော့မအိမ်ခွင်းနဲ့စောင့်နေရတယ်တခါကြီး။ဒါကြောင့်မလို့ခုနကကပြောတာပါတခါကြီး။အဲအိမ်ရှင်သားရဲ့ပြင်းတာရဲ့မအားတာရဲ့အဲ့ဒီခါကတော့မကောင်းဘူး။နော်။အိမ်ရှင်နေလို့ရှိရင်ရံကုန်မြို့မှာမိတွေပြင်းနေဦးတော့တဲထားတဲ့အိမ်ရှင်သားနဲ့အိမ်လိုက်တော့အိမ်မိတောင်းတာပဲတခါကြီး။နော်။အဲအိမ်ရှင်နဲ့အိမ်ရှင်သွားတာပဲတခါတည်းကိုအိမ်မိတောင်းသွားတာရက်ွက်တဲ့တွက်လုံးကုန်တာပဲ။အဲအိမ်ရှင်လို့နော်။အိမ်ရှင်သားရဲ့ပြင်းတာရဲ့မအားတာရဲ့အဲ့အဲ့တုံ့ခါနာကမကောင်းဘူးတခါကြီးနော်ရံကုန်မြို့ကြီးဟာရက်ွက်တည်းရက်ွက်တည်းကမိခင်ကြီးချထားလိုက်တော့မိခင်ရှိတယ်ဆိုပြီးတော့တခါကြီးရေတခါတည်းကိုအိတ်လိုက်ရောတခါကြီးအိတ်လိုက်တော့ကိုယ်အိမ်ကနေပြီးတော့တခါတည်းမိလောင်ပါရောဗျာလောင်တော့မိခင်လည်းမတတ်နိုင်ဘူးအဲ့နော်အဲ့ဒီတော့တခါကြီးတို့ဒါလော့ဂီမှာပြောတာအဲ့ဒီတော့အခုပုံကိုယ်နေကြည့်ရတာဟာပြည့်အဲတောင်ကြီးကဒကာဒကမတွေဟာတော့မိခင်လေးချထားတာတိတ်တိတ်နေတယ်ထင်တယ်တခါကြီးနော်လော့ဂီမိခင်လေးကိုဘယ်လိုမိခင်လေးသိတဲ့နေတဲ့ဒါနာလေးလော့ဂီဒါနာလေးလော့ဂီသီလာလေးလော့ဂီဘာဝနာလေးနဲ့ဒါလေးနဲ့သိတဲ့နေတယ်ထင်တယ်အဲ့ဒါလမ်းတစ်လမ်းစဉ်ကနေပြီးတော့အဲ့ဒါမိခင်ချလာတာအဲအိတ်ရှင်အိမ်ကနေပြီးတော့အတွင်းမိတောင်းလိုက်လို့ရှိရင်ပြရက်ွက်တခွက်လုံးကုန်လိမ့်မယ်တခါကြီးနော်မကုန်ပြီဘူးလားအဲ့ဒီတော့တခါကြီးတို့အခုသမုဒ္ဓိပစ္စာပရမတ်ပစ္စာနည်းနည်းကံတကတာရှိပါလေကံကတာရှိတဲ့အချိန်ခါကျတော့အခုရန်ကုန်မြို့နဲ့ဥပမာရှင်ပြီးတော့တခါသဘာဝပြောတာပါနော်အဲ့ဒီတော့တရားကြီးတို့တောင်ကြီးကတရားဓမ္မတွေဟာပြည့်အဲညတ်သွားဖုရားနောက်ပိတ်ဆုံးသာသနာကြီးနဲ့မိပါတဲ့ရဲ့သားနဲ့ဘာတွေနဲ့ကျင်းကျိန်နေလဲဆိုတော့တို့လှူထားတာပဲတို့ကြောင်းကြီးတွေဖောက်ထားတာပဲအဲ့ဒါကဘာလဲတဲ့လမ်းတော့လမ်းလေးမှာကမိခင်ချထားတာနော်မိခင်ချထားတာအဲ့ဒါဒါနာကုသကံစေရနာသီလကုသကံစေရနာအဲ့ဒီစေရနာတွေကတော့ကံပေါ်မှာတကကြီးနော်ကံပေါ်မဲ့တရားတွေကံပေါ်တဲ့အချိန်ခါကျတော့သူကအကျိုးပေးဖို့နော်ဒီဒါနာတို့သီလတို့ဘုရားကဒီမဲ့အပေဒီပါကိုပို့တဲ့ကံနေမဟုတ်ဘူးတခါကြီး။သူတို့ကလူချမ်းသာ၊နတ်ချမ်းသာဒီအကျိုးတွေပေးပါ။သမထကုသိုလ်ကံကမြမချမ်းသာဒီအကျိုးပေးမယ်တခါကြီး။နော်။ဒီကံကြီးကသူတို့ကအပေဒီပါကိုပို့တဲ့ကံနေမဟုတ်ဘူး။
พยาก็ฮอดาเดอกุโสกังกุโสกาที่นักฮอดาเดกะเนาะอกุโสเจรณากุโสเจรณาเดดิเจรณากังฮอดาเดกะเนาะดิเจรณากังฮอดาတော့อกุราจีตุอติกะปิฏฐาเดทานกุโสกังเจรณาศีลกุโสกังเจรณาดิเจรณาดิก็တော့อโจไปมะรู้ต้องบาดิยะบาดิอโจไปมะรู้ต้องมะเลเดလူဤချမ်းသာအကျိုးပေးမလို့လည်းတောင်းနေဒီတခါကြီး။နတ်ဤစည်းစိမ်ကြီးကိုအကျိုးပေးမလို့လည်းသူတို့ကတောင်းနေဒီတခါကြီး။နော်။ဒါနာကုသိုလ်ကစေရနာရယ်။သီလကုသိုလ်ကစေရနာရယ်။လောကီမှာဆောက်တည်ထားတဲ့ကြောင်းကိုသွားပြီးဆောက်တည်ထားတဲ့သီလကုသိုလ်ကစေရနာ၊ကြောင်းကြီးကိုဆောက်တဲ့သီလကုသိုလ်၊ဒါနာကုသိုလ်ကစေရနာ။အဲဓမ္မယုံကြီးကိုဆောက်တဲ့ဒါနာကုသိုလ်ကစေရနာအကျိုးပေးမလို့နတ်ကြီးဆောက်တာမှဒီဓမ္မယုံကြီးဆောက်တာဟိုဒီဓမ္မယုံနဲ့ဟိုကယူသနာတော့ကျယ်ဝန့်တဲ့ဥစ္စာကြီးတွေပုံကတ်ကကြီးတွေမပေါ်နေကြီးတခါကြီး။နော်အကျိုးပေးမလို့ပြုထားတဲ့ကံစေရနာကံအကျိုးပေးမလို့တောက်ဘူး။ကဲဘုရားကတော့ဟောထားတယ်။အကုသို့စေရနာကုသို့စေရနာတဲ့ဒီစေရနာကံနှစ်ခံတတ်တာ။နော်။အဲတခါကြီးတို့24နိုင်ရှိတဲ့အ ነ ကဒါနကုသို့ကံစေရနာသီလကုသို့ကံစေရနာဒီစေရနာတွေကတော့ကံပေါ်မှာပဲ။အကျိုးပေးမလို့သူတို့ကတောက်ပါပြီ။နော်။နတ်ဤခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုတော့ဓမ္မယုံကြီးတွေထောက်တဲ့စေရနာကလည်းနတ်ကြီးထောက်တတ်ကနေပြီးဘုံကြီးတွေအမြောက်မြကျွဲဝင်ပြီးတော့အသင်းပုံကြီးတွေလာပြီးတော့တခါတည်းကိုစွတ်တန်ရမယ်ပုံကြီးဟိုမှာအသင်းအဖြစ်နေပြီတခါကြီးနော်အဲဒါနကုသကစေရနာကလည်းဟိုအကျိုးပေးလို့နတ်ကြီးကတောင်းတယ်သီလကုသကံကလည်းကံပေါ်တဲ့အချိန်ခါကျတော့လူချမ်းသာလူရဲလို့ဖြစ်တော့မယ်နတ်ရဲလို့ဖြစ်တော့မယ်ဆိုတော့အဲအသက်ကြီးပေးဖို့အသင်းကြီးလာပေးဖို့သူကအကျိုးပေးမလို့လည်းတောင်းပြီတခါကြီးနော်ကဲဒါကကုသကစေရနာပြောတာနော်အဲအကုသို့ကစေရနာကိုပြောကြအောင်ဆိုရဲ့နော်သေတာနည်းဆက်ဆက်အကုသို့စေရနာကုသို့စေရနာဘုရားကဟောထားတယ်အကုသို့စေရနာအတိုင်းအကုသို့အရင်ဆက်ကုသို့စေရနာအတိုင်းကုသို့တာအရင်ပေါ်အကုသို့ကကုသို့ကဟာစေရနာအတိုင်းနဲ့ပြတ်ကိုအရင်သွားကြရလိမ့်မယ်တခါကြီးနော်အဲ့ဒီတော့အခုဟောလိုက်တဲ့တရားကပြင်ဒါနကုသို့ကစေရနာသီလကုသို့ကစေရနာကတော့လူသံသာပြဖို့လဲတောက်ပြီနတ်သံသာပြဖို့ကလည်းတောက်ပြီအဲငါတို့တော့အဲနိုင်စီစိန်အကျိုးပေးမလို့ကံကတောက်အဲလူဤအကျိုးပေးမလို့ကံကလည်းလူရဲလို့ကံပေါ်လာတဲ့အချိန်ခါအကျိုးပေးမလို့တောက်ကဲဒါကအပယ်လေးပါပို့တဲ့ကံနေမဟုတ်ဘူးအပယ်လေးပါပို့တဲ့ကံကခုနယောဂီကတရားတောက်သွားတယ်တခါကြီးတပည့်တော်တို့ခင်ဗျာအာယုံကအာယုံစောင့်နေအဲညီငွေပျော်မြို့ပြီးတော့တခါတည်းကအဲတရားမှန်းလည်းမသိဘူးလောကကြီးမှာပျော်နေလိုက်တာတဲ့အာယုံကအာယုံစောင့်နေအဲဒါရီနဲ့ပဲတခါတည်းအချိန်ကုန်ပြီးတော့သံသရာကြီးကိုမြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်နဲ့ပေါ်နေရပါတယ်ဗျာတဲ့ပညာရုပ်ရောပညာရုပ်ပညာနာပရမရုပ်ပရမနာရုပ်နာလည်းမသိပါဘူးဗျာတဲ့ဒီမသိလို့အရှင်ဗျာအဲဝိပဿနာတရားတော်များကြည့်ဟာဖြင့်တပည့်တော်တို့အဲအပယ်လေးပါလွတ်မြောက်ရလွတ်မြောက်ကြောက်ပါကဲတင်ပြီးဆုံးမဩဝါဒပေးပါဗျာသံဃာရာဆွတ်မြောက်ရဆွတ်မြောက်ကြောက်တရားတွေကိုတပည့်တော်တပည့်တော်မှတူပါဖြင့်သူဆုံးမဩဝါဒပေးပါဆိုပြီးတရားတောင်းလိုက်နေတဲ့ကကြီးအဲခုနကရန်ကုန်နဲ့ဥပမာတင်ပြီးတော့ပေးတယ်အခုတောင်ကြီးမြို့ကတော့အဲအပြင်ဘက်ကနေပြီးတော့တခါတည်းကိုနန်းဆုံးနန်းလေးမှသာတော့ကိုပက်ပြီးတဲ့ထိတ်ပိတ်ပြီးတော့တခါတည်းမိခင်တွေတော့ကြားထားပြီးဒီတခါကြီးဒါနကုသကံသီလကုသကံနေတော့ပြုကြရဲ့အဲ့ဒါကဘာလဲတဲ့နန်းဆုံးနန်းလေးမှကခြားပြီးတော့မိခင်ထားလာတယ်သူကြီးနော်အဲအဲ့တော့ဒါနကုသကံစေရနာသီလကုသကံစေရနာဒီစေရနာတွေကတော့လူချမ်းသာအကျိုးပေးတော့မယ်နတ်ချမ်းသာအကျိုးပေးတော့မယ်အကျိုးပေးမယ်လို့သူတို့ကတောင်းနေပြီးဒီတခါကြီးနော်ကဲအကုသကံစေရနာပြောကြအောင်ဆိုအကုသို့ကစေရနာကဘယ်စေရနာလဲ။ဒါကကြီးတို့24နိုင်ရှိတဲ့အထက်ကအာယုံကအာယုံဆောက်နဲ့တက်ခဲ့လိုက်တဲ့အချိန်ခါမှာအကုသို့ကစေရနာကဘယ်စေရနာတွေလဲတဲ့။မျက်စိနဲ့အကြောင်းအဆိုဆိုတက်ခဲ့လိုက်တဲ့ရုပ်လည်းမသိဘူး၊နာလည်းမသိဘူး၊ကြက်ထားလည်းမသိဘူး၊ကြက်ထားလည်းမသိဘူး။ဒုက္ခဝေဒနာ၊ဒုက္ခဝေဒနာ၊ဝေဒနာဝေဒနာမှလည်းမသိဘူး။မသိတော့အာယုံကအာယုံဆောက်နဲ့တက်ခဲ့တိုင်းတက်ခဲ့တိုင်း24နိုင်ရှိတော့တဲ့အထက်ကကြိုက်နှစ်သက်တဲ့အခင်းလေးကိုတွေ့လိုက်တော့အဲ့ဒီအခင်းလေးကိုသာယာနှစ်သက်တဲ့ယာကတဏှာလောဘဖြစ်တယ်တခါကြီးနော်အဲ့ဒါကြီးအကုသို့စိတ်ကြီးနော်အဲမသာယာတော့အတွေ့အကြုံကိုတွေ့လိုက်တဲ့အချိန်ခါတော့မကြည့်ချင်တဲ့စိတ်ကြီးဖြစ်သွားတယ်တခါကြီးအဲစိတ်စုပ်ပါအကြောင်းအဆိုဆိုတာမျက်စိနဲ့အခင်းရုံနဲ့တက်ခဲလိုက်တဲ့အချိန်ခါကျတော့ကြိုက်နှစ်သက်တဲ့အခင်းလေးကိုတွေ့လိုက်တော့သာယာနှစ်သက်တဲ့ယာကစိတ်လောဘဖြစ်တယ်မကြိုက်မနဲ့သက်တဲ့အခင်းလေးကိုတွေ့လိုက်တော့မကြည့်ချင်တဲ့စိတ်ကြီးဖြစ်သွားတယ်အဲ့ဒါဒေါသဖြစ်သွားတယ်နားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ခါမှလည်းပဲကြိုက်နေတဲ့အတန်လေးကိုကြားလိုက်တော့အတန်ပေါ်မှာသာယာဖြစ်တဲ့ယာကဖြစ်သွားတယ်တခါကြီးလောဘတဲ့မကြိုက်မနေတဲ့အတန်လေးကိုကြားလိုက်တော့မကြားတင်တဲ့စိတ်ကြီးဖြစ်သွားတယ်တခါကြီးအတန်ပေါ်မှာလည်းယုံလည်းမသိဘူးနာလည်းမသိဘူးဖြစ်ထားလည်းမသိပြတ်ထားလည်းမသိသဘာဝတရားတွေလည်းမသိဒုက္ခဝေဒနာဒုက္ခဝေဒနာလည်းမသိ
นั่นอายุยาวเจ็ดนี่เด็กอุปาทานขันธ์ห้าบาดเจ็ดขาเจ้าขาเจ้าสามีเนี่ยมันยังไม่รู้อะไรเลยสิทธิ์ขนาดนี้เนี่ยอ่ะเป็นเรื่องว่าสิทธิ์ขนาดนี้เนี่ยยึดจิตจำไม่เลี้ยจำเย็นจิตคุณอาตมาย้อนยาต้องว่าเลยยึดจิตจำไม่เลี้ยจำเย็นเลี้ยจิตว่ายุ่งกับงานเรานั่งเรียนตัวเองเนี่ยชกยอดชิดเย็นนี่เด็กยุ่งหนาหน้าบ้าหาเพี้ยสิทธิ์ขนาดนี้เนี่ยล้อบ้านสิทธิ์ขนาดนี้ชกอะไรดีตัวเองยุ่งกับงานเรานั่งเรียน
ตายาเนี่ยเนี่ยแต่ตนายากะสิဖြစ်တယ်မตายာတော့အတန်ကိုကြားပြီးတော့မကြားခြင်းနဲ့စိတ်ဖြစ်တယ်ဟောယာကနေတော့လာနှာခေါင်းနဲ့အနံ့နဲ့ဒီမှန်လိုက်တဲ့သင်္ခါးตายာနဲ့တက်တဲ့အနံ့လေးကိုနမ်းပြီးတော့ตายာတဲ့နဲ့တက်တဲ့တနာယာကလောဘစိတ်မตายာတဲ့အနံ့ကိုနမ်းပြီးတော့မနမ်းခြင်းနဲ့စိတ်ထောလာစိတ်လျာနဲ့ယာသားနဲ့စားလိုက်တဲ့သင်္ခါးယာသားဤရုပ်ပေါ်မှာကိုယ်ကြိုက်နေတဲ့အရာသားလေး
ကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့စိတ်ဟာကြတော့ကြိုက်နေတဲ့အတွေ့လေးကိုတွေ့လိုက်တော့ခဏခဏတွေ့ခြင်းနဲ့ခဏခဏကြည့်ခြင်းနဲ့ဒီစိတ်ကြီးဖြစ်တယ်လောဘစိတ်။ဒါရနဲ့တည်းရာဂစိတ်။မကြိုက်မနဲ့တည်းအတွေ့လေးကိုတွေ့လိုက်ပြီတဲ့အခုလာရောက်တဲ့တရားဓမ္မတွေ။ဒါကြီးလေးပါတဘာဘာသာမားတဲ့ကကြီး။မသာလေးဘူးလား။ဒီရုပ်နဲ့ဒီနာဖြစ်မသိဘူးလား။အခုမျက်စိတွေကောင်းလေး
ได้ไงเนาะเอ้ออะคุตะกานี้โตอะคุอะเสร็จนี่ก็เลยชี้นี่ตัดต่อตัดต่อมาไปตัดชี้นี่ว่าตะบาบะตัดมั้ยปฐวีอาวุธที่ต้องหวาย่อเนี่ยตัดชี้นี่ว่าชี้ในเนกะตะบาบะตัดต่อมั้ยโดยโลชี้อ่ะเพียงอะคุขันธ์อะไรก็ยกขึ้นพ้องยันลาลูกปฐวีตะบองอาวุธตะบองชี้ตะบองหวาย่อตะบองตัดชี้นี่ว่าพ้องยันลาได้อีกกาจ้ะတော့ไอ้นี่อีกกาจ้ะတော့เสี่ยวเวนอาโกเด้เปียเนาะอามะกงดาเสี่ยวเวนนี่ดิแลเพียงแม้ตูโตอ่ะไม่ดีหูดาดีดาเว้ยว่าเสี่ยวเวนอาโกเสียชี้ละกันคงเป็ดมาเนาะအသက်80နေရမယ်ပေါ့ကွာ80သေးပါပဲအသက်60နေရမယ်ပေါ့ကွာအတိတ်ကကံပါလာတယ်အတိတ်ကသီလကုသိုလ်ကံပါလာတယ်ပေါ့ကွာအသက်ရှင်မယ်တကကြီးအသက်အတိတ်ကမှသီလကုသိုလ်ကံမပါဘဲနဲ့အသက်တို့ပါပေါ့နော်အဲ့ဒါအတိတ်ကအကြောင်းပစ္စုပန်အကျိုးပစ္စုပန်အကြောင်းအနာကအကျိုးကာလသုံးပါးဟိတုအကြောင်းအကျိုးဗပဋိစ္စသမုပ္ပါဒီတကကြီးနော်အဲ့တော့ကိုယ်ကံကိုယ်ကံကံဤကျိုးလည်းမယုံဘူးတကကြီးဘာကြောင့်မယုံလဲမသိလို့မသိလို့မယုံတာသိတဲ့ပေါ့ကွာတော့ကံကံဤကျိုးယုံသွားပြီတကကြီးအခုနေအရိယသူတော်ကောင်းများကတော့ကံကံဤကျိုးယုံပတ်လိုက်တဲ့အချိန်ခါကျတော့ဒီယုံနဲ့ဒီနာမမြဲဘူးကြည့်ရမယ်တရားကြီးပဲ तू तू ကငါလာသတ်မှာမဟုတ်ဘူး तू မသတ်လည်းငါသိရမှာပဲ तू သတ်လည်းငါသိရမှာပဲအဲ့တော့အရိယသူတော်ကောင်းများကတော့ကံကံဤကျိုးယုံထားတော့ပြရမှာမကြောက်ဘူးတကကြီးကိုသူချင်းများတော့ဆရာဝန်အားကိုးကြတာတကကြီးဟာဆရာဝန်အားကိုးပြန်တယ်ပေးတာပဲတကကြီးနော်ဆရာဝန်ကြီးတွေလည်းပေးတာပဲဥပဇင်ရံကိုပြောဒီဆရာဝန်ကြီးကအနံ့ပြောပါတယ်ဗျာဥပဇင်တကကြီးအဲအဲ့ဒီမှာတခါအဲဥပဇင်ကိုဥပဇင်ကတော့တော့လေနာရင်နာထတာဟုတ်တယ်ကွာလေနာရင်နာထတော့သူကအထုတ်ရောက်လာအသိရောက်လာမှလို့ဦးရှင်ဗျာသွားပါဦးဆိုပန်းသောတာနာဥပါဆိုတဲ့တကကြီးကအဲ့ဒီတကကြီးကအဲ့ဒီဆရာဝန်ကြီးစီသွားတယ်တကကြီးအရှင်ဗျာလိုက်ပါဗျာတပည့်တော်နိုင်ငံမှာဒီရောင်မျိုးကြီးမှာဒီဆရာဝန်ကြီးအကြီးဆုံးပါပဲဗျာနာမည်တော်မိတ်နေပါပြီဒီဆရာဝန်ကြီးအခုတော့ပြေးပြီအဲအဲ့ဆရာဝန်ကြီးစီသွားတော့အဲအတားအိမ်ကဘယ်လိုဘယ်ပုံဘယ်နည်းလဲဆိုတဲ့ဥစ္စာသူတို့ကလောက်ဝါရတယ်ဟုတ်တယ်ကွာအဲရုပ်ဝါဒအကြောင်းတရားအကျိုးတရားဆိုတဲ့သဘောတရားတွေကိုမသိဘူးတခါကြီးရုပ်ဝါဒဆိုတော့ရုပ်ကိုကြည့်အသေးကဘယ်လိုဖြစ်တယ်လဲအဆုတ်ကဘယ်လိုဖြစ်တယ်ဆိုတော့အဲဒီပုံကိုယ်တွေကဆရာဝန်ကြီးကအခုလောကတပညာရှင်ရုပ်ဝါဒတွေကနေပြီးတော့ဆရာဝန်မာတဲ့အတိုင်းကိုတခါတဲ့အသေးယောဂါဆိုတော့အသေးယောဂါဆွဲတာပဲတခါကြီးအဆုတ်ယောဂါလို့ပြောလိုက်အဆုတ်ယောဂါဆွဲတာပဲတခါကြီးကင်ဆာယောဂါဆိုတော့ကင်ဆာယောဂါဆွဲတာပဲကင်ဆာယောဂါဆိုတော့ပုံကိုယ်တွေကသိတာများတာဟုတ်တယ်ကင်ဆာယောဂါလို့ပြညာတပေးလိုက်တခါကင်ဆာယောဂါဆွဲပြီးဥပါဒံပြစ်ပြီးသေးကုန်ရောတခါကြီးဒီရောက်နေဒီနာဥပါဒံကြောင့်ပြက်တာကိုမသိဘူးတခါကြီးစိတ်ကြောင့်ဖြစ်တယ်ရောစိတ်ကြောင့်ပြန်ပြက်တယ်တခါကြီးနော်သဘာဝတွေကိုမသိဘူးမသိတော့အကြောင်းတရားအကျိုးတရားကိုမသိတော့ဆရာဝန်ကြီးတွေဥပဒေတခါကြီးကဥပါကခေါ်ပြီးကြားရတော့အဲအစအင်ကဘာပဲညာပဲပြောတာပေါ့တခါကြီးအဲဒီတော့ဥပဒေကတော့တခါကြီးစိတ်စိတ်ခရစ်တင်အောင်လို့သူ့တခါကိုမပြက်ပါဘူးကဲတခါကြီးပြတယ်နဲ့ပြပါတော့ဗျာဆိုပြီးတော့ဆရာဝန်ကြီးသွားပြရသေးတယ်တခါကြီးကအဲဥပဒေတို့တော့ဆရာဝန်လည်းအာမကုန်ဘူးဗျဘာအာကုန်လဲတဲ့ကံကံကျိုးပဲအားကိုးတော့နော်ကံကံကျိုးပဲအားကိုးတယ်ဆရာဝန်အားကိုးတယ်ဆရာဝန်ကြီးတက်ပေးတာပဲတခါကြီးနော်အဲ့ဒီတော့ဒကာဒကာမများလည်းပဲအခုကိုယ်နဲ့အတွေ့နဲ့ရှင်းမှန်လိုက်တဲ့အချိန်ခါပါရနှစ်သက်တဲ့အတွေ့လေးကိုတွေ့လိုက်တော့ပါရတယ်ခဏခဏအတွေ့လေးကိုတွေ့နေတယ်အဲမသားရတော့အတွေ့သစ္စာတဏ္ဍာကမဟာဘုဒ္ဓကြီးဒီကဖောက်ပြန်လာတဲ့အချိန်ခါကျရုပ်လည်းမသိနာမ်လည်းမသိစိတ်ထားလည်းမသိစက်ထားလည်းမသိသဘာဝတရားတွေမသိဒ
ธรรมะตบอที่ขึ้นนี่ได้ไม่ติกางๆอิจูเลยไม่ติไม่ติတော့ဒီยุคเวรณาที่ผ่องยันละได้ถึงคาจ้ะတော့ไอ้ใจจะไม่คันซ้าขึ้นผู้ใดจ้ะดอละผิดอย่างนี้ตะไคร่มันนอนเนี่ยธรรมะเนี่ยปอกส่งไล่ได้ถึงคาธรรมะยุคพอมายุคเลยไม่ตินั้นเลยไม่ติเจ็ดขาเลยไม่ติเจ็ดขาเลยไม่ติตบาวะเตียดิเลยไม่ติไม่ติတော့ธรรมะยุคพอมาใจเนี่ยตะแกอติเลซีไล่တော့ตายาเนี่ยเนี่ยตะนายาก็ขึ้นไม่ใจมันเนี่ยตะแกอติเลก็ตีไล่တော့ไม่ติเนี่ยสิคลิปเสร็จว่ะไอ้တော့ตะกา6ปอกก็อายุ6ปอกหาเพียงยากาสิทธิ์โดดาสิทธิ์ဒီစိတ်တွေပဲဖြစ်ကြရတယ်တခါကြီးအဲ့ဒီစိတ်ကြီးยากาสิทธิ์โดดาสิทธิ์ဘာကြောင့်ဖြစ်တယ်လဲလို့အကြောင်းပြန်ရှာလိုက်တော့ယုံနာမသိလို့ဒုက္ခသစ္စာမမြင်လို့ဒုက္ခဝေဒနာဒုက္ခဝေဒနာမသိလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့သစ္စာ၄ပါးမမြင်လို့အမှန်တရားတွေကိုမသိလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့ยากาโดดาမောဟဒီစိတ်ကြီးဖြစ်ကြရတယ်တခါကြီးအဲ့ဒါဒီအာဟုလို့စိတ်ကြီးတခါကြီးအဲ့ဒါတော့အဲမျက်စိတမိတ်လျှက်ရပြက်လက်တွက်ကလေးနဲ့မျက်စိပေါက်ကနေပြီးတော့အဖြစ်တစ်ခုမျက်စိနဲ့မြင်လိုက်ပြီဆိုလို့ချင်းยากาစိတ်ကျက်သွားပြီဆိုတော့ຢາກະစိတ်ကြည့်ရင်ဒေါသလည်းပါတယ်မောဟလည်းပါတယ်မာနလည်းပါတယ်လေးပါးတွဲခံရမယ်ပါမနော်စိတ်တခဏလေးနဲ့အဲဒီတော့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဖြင့်ဒကား၆ပောက်ကအာယု၆ပတ်ဟာဖြင့်ຢາກະစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်ကြရတယ်တခါကြီးဒီစိတ်တွေဖြစ်ကြတော့အဲဒီတော့အတိတ်ကလာတော့ကဒကာကြီးတို့စိတ်တခဏလေးနဲ့ဟာဖြင့်အကုသိုလ်နဲ့ကုသိုလ်နဲ့ချိန်ဝင်ချိန်ရအောင်ပါဟုတ်တခါကြီးနော်အကုသိုလ်နဲ့ကုသိုလ်နဲ့ချိန်ဝင်ချိန်ရအောင်မယ်အဲဒီတော့အတိတ်ကလာတော့ကဒါနကုသိုလ်ကစေရနာပိလကုသိုလ်ကစေရနာအဲ့ဒီစေရနာတွေကကံပေါ်တော့ကံပေါ်တော့မယ်အဲနိုင်စီစိမ့်အကျိုးပေးမလို့တောက်ပြီအဲလူချမ်းသာအကျိုးပေးမလို့တောက်ပြီအဲ့ဒီစေရနာတွေကလူတဲ့စိတ်ကလေးစေရနာတွေကသင်္ကေတဖက်ဖက်တဲ့ပေါ်တခါကြီးအဲအခုပြောလိုက်တဲ့အကုသိုလ်ကံစေရနာအပေလေးပါပို့မယ်ကံဒီကမျက်စိပေါက်နားပေါက်နှာခေါင်းပေါက်ပါးစပ်ပေါက်ကိုယ်ပေါက်မနှောပေါက်စကား၆ပေါက်ကအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအသင်ပေါ်မှာလဲယာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲအဲ့ဒီစိတ်ကဲဒါလည်းအပေပေါ်မဲ့စိတ်ကြီးနော်နားနဲ့အသာနဲ့ကြားလိုက်တဲ့ချိန်ခါအသာဤရုပ်ပေါ်မှာຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲနှာခေါင်းနဲ့အနာနဲ့ပြန်မှန်းလိုက်တဲ့ချိန်ခါအနရုပ်ပေါ်မှာຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲလျားနဲ့ຢာသာနဲ့စားလိုက်တဲ့ချိန်ခါຢာသာဤရုပ်ပေါ်မှာຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲကိုယ်နဲ့အတွေ့နဲ့ပြန်မှန်းလိုက်တဲ့ချိန်ခါအတွေ့ဤရုပ်ပေါ်မှာຢာကစိတ်ကဲသောတာစိတ်ကဲမောဟစိတ်ကဲမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါဓမ္မဤရုပ်ပေါ်မှာຢာကစိတ်ကဲသောတာစိတ်ကဲမောဟစိတ်ကဲအဲ့ဒီစိတ်တွေကအကုသိုလ်စိတ်တွေ24နာရီရှိတော့တဲ့အ낵ကကိုယ်စိတ်ကိုယ်စိတ်မသိဘူးလားတခါကြီး24နာရီရှိတော့တဲ့ငါမျက်စိတကားကလည်းဘယ်လိုငါခံစားနေသလဲနာအတန်ပေါ်ဘယ်လိုခံစားရသလဲအနံ့ပေါ်ငါဘယ်လိုခံစားလဲຢာကစိတ်ကြီးဖြစ်သလားသောတာစိတ်ဖြစ်နေသလားတခါ၆ပေါက်အာရုံ၆ပေါက်အဲ့ဒီစိတ်ကြီးဖြစ်နေတာကအဲ့ဒါအပေပေါ်နဲ့တန်းနော်အဲ့အပေသွားနဲ့24နာရီကြောက်တဲ့အ낵ကຢာကဒေါသမောဟဒီစိတ်တွေကအဲ့ဒါအကုသိုလ်စိတ်တွေအပေကိုသွန်းချတယ်နော်အပေကိုခံရမယ့်စိတ်တွေအဲ့ဒီတော့အပေကိုသူကခံရမယ့်စိတ်တွေကလောဘစိတ်ကပါလေတဲ့ပိတ်တာဒေါသစိတ်ကငရဲမောဟစိတ်ကတိလိပ်ပါနော်ဒီစိတ်တွေကအပေလေးပါးကိုခံရတော့မယ်တခါကြီးနော်အဲ့ဒီစိတ်ကလည်းတဲ့ຢာကစိတ်ဒေါသစိတ်မောဟစိတ်ကအဲ့ဒီစိတ်တွေကအပေလေးပါးကိုသူတို့ကပိတ်တာဖြစ်မဲ့အိမ်ငယ်ငရဲခံရမယ့်အိမ်ငယ်တိဋ္ဌာန်ပြမဲ့အိမ်ရဲ့အဲ့အိမ်ကလည်းဟိုကအရှင်နဲ့စောင့်နေတာကြီးဒါနကုသကံစေရနာသီလကုသကံစေရနာလူအိမ်လူချမ်းသာဖြစ်ဖို့လူအိမ်ကလည်းစောင့်နေတာကြီးနတ်ဤစည်းစိမ်ခံစားဖို့ကနတ်အိမ်ကလည်းစောင့်နေတာကြီးဘုနာပိတ်တာအိမ်ရဲ့ငရဲအိမ်ရဲ့တိဋ္ဌာန်အိမ်ကလည်းစောင့်နေတာကြီးကဲဒီကြားထဲမှာအဲအဝိဇ္ဇာနဲ့ဝိဇ္ဇာအဝိဇ္ဇာတရားသူကြီးနဲ့ဝိဇ္ဇာတရားသူကြီးကဲစောင့်နေတာကြီးနတ်ပြေကိုပို့မဲ့တရားသူကြီးကလည်းဝိဇ္ဇာတရားသူကြီးကလည်းစောင့်နေအဲငါတော့စိတ်နေပြီဘုရားလားနာဓမ္မယုံတောင်းလိုက်တာငါတော့လက်ပြီးချက်တာဟိုမှာဘုံရပြီးနေပြီဟုတ်ကဲ့ဓမ္မယုံရအကြည့်ကြည့်ဦးတခါကြာနော်အဲသသိန်းတော်သသိန်းအဲသသိန်းတော်ကြီးကုံထားတဲ့ဓမ္မယုံကြီးအကျိုးပေးမလို့ဟိုကလက်ပြီးချက်တာကစန္ဒရပြီဘုံကြီးသိမ့်မှကြီးပေါ်နေပြီအကျိုးပေးမလို့တခါတော့ဝိဇ္ဇာတရားသူကြီးကတောင်းတာပဲဝိဇ္ဇာကအဝိဇ္ဇာဘက်ကလည်းတခါတဲ့လောဘစိတ်ဒေါသစိတ်မောဟစိတ်ကလည်း24နိုင်ရှိတော့တဲ့ကတခါချက်ပေါက်ကအာယုံခံစားနေတဲ့စိတ်တွေကအပေလေးပါအကုသိုလ်စိတ်တွေကလည်းအဝိဇ္ဇာတရားသူကြီးကဟိုတောင်းပြီတခါကြာအဝိဇ္ဇာတရားသူကြီးတောင်းတော့အဲ့ဒီအကုသိုလ်စိတ်ကုသိုလ်စိတ်နှစ်ပါးတခါတည်းတောင်းနေပြီတခါကြီးအဲ့ဒီတော့တခါမှများဒီအဝိဇ္ဇာတရားသူကြီးရဲ့ဝိဇ္ဇာတရားသူကြီးရဲ့နှစ်ဖက်တောင်းဝိဇ္ဇာတရားသူကြီးကလူချမ်းသာနတ်ချမ်းသာအကျိုးပေးမလို့သူကတောင်းပေးအဝိဇ္ဇာတရားသူကြီးကဘယ်လိုတောင်းပေးမလဲခွေးဖြစ်မယ်ရာခွေးဖြစ်ပါရဲ့ဝက်ဖြစ်ပါရဲ့ရေထဲကငါးဖြစ်ပါရဲ့ပိတ်တာကြီးတွေဒီလိုညော်တို့တခါတည်းကိုပိတ်ကြတယ်ပြန်မှာအဲ့ဒီကလည်းတောင်းတယ်ငရဲတွေခံရမှလည်းတောင်းပြီအဝိဇ္ဇာတရားသူကြီးကတောင်းတယ်တခါကြီးနှစ်ဖက်တောင်းနေတယ်အဲ့ဒီတော့အဝိဇ္ဇာတရားသူကြီးနဲ့ဝိဇ္ဇာတရားသူကြီးကတခါပြောတယ်ကဲကွာငါက
กูใส่กูใส่เอาไหมกว่าอาวิชชาเตียดูดีนะวิชชาเตียดูดีอ่ะกูใส่กูใส่เอาไหมฮะมันเป็นการอาตาลิสิเองเอ้มันเป็นลาลิงกับพวกว่าไอ้ดอกวิชชาเตียดูดีอ่ะเลยงาเป็นการอาตาอย่างงางาสีลามาเป็นกว่าไอ้ดอกอาวิชชาเตียดูดีอ่ะเมื่อสักการมาเดียวเนี่ยงาเลสักการมาเดียวกูใส่กูใส่ไปกูใส่ลาลิงไม่สูบดอกเอ้เวลานี้ใส่ใส่เตียดอกบาลานี้สิการงาเว้นเตียดเลยสิละกบาลาจังเสียเตียดอ่ะอายุมากอามามากไม่ใช่ที่ที่จะไอ้จะต้องรู้ไหม จานาก็เป็นบ่บาผู้ตะกาจีเนาะเบร่อมผู้บาละผู้มาเลยเด้อโหอกุโตสิทธิ์แท้กูป้อเราแม่ต้อเราแม่ไปหากันเลยเด้อตะกาจีโตอกุเนียนๆตีนี่เด้ออายุมากอำมามากอติมายกแล้วไม่ติหนังแล้วไม่ติเจ็ดตาแล้วไม่ติเจ็ดตาแล้วไม่ติตะบาวะเตียรี่แล้วไม่ติติสสารีบาแล้วไม่เนี่ยอาจารย์จองอโจเพ็ดนี่แหละขานา 5 บาแล้วไม่ติอกุลอกาจีเปียวนี่ไล่จ๋าตะกาจีโตอมลีเปียวนายเด้ออยู่ลอกาจีเปียวนายเนี่ยปกว่าอริยะมาเปียวละอกุปุรุษเซนนี่ก็เปียวนี่ไล่จ๋ายาตะมีเนี่ยเปียวตาเนี่ยเปียวเซนนี่ซุยนี่เนี่ยเปียวไตจีนี่เนี่ยเปียวกาจีนี่เนี่ยเปียวเตยอหอมมัน อะไปนี่ว่าเยอะแค่มาไม่ได้ไม่ได้ผมเจอเนี่ยไอ้ตาอู้ตะจองยิ้มอยู่เจอไล่จ๋าอู้ไม่เจอพวกนี้ดีไปตรงหน้ามาตะมายุ่งนี่มาเนี่ยฮอดอู้ไม่ได้ซวยจับใจตรงเต็มอ่ะอาจีอาจีอะไม่ได้ตัวมาอู้เส้นดอกมันจะเต็มหมดตาไปจองเลยเนี่ยตัวยังไม่ลำมันนี่ดอกเปียวๆป้าๆจองยิ้มอยู่ตั้งตาอะคู่ดอกตั้งตาลูกกองนี่เลยเตยานี่เซ่ๆจ๋าดอกอะคู่ดอกเต็มเนี่ยคู่ดอกเต็มเนี่ยจ้ากันนี่ที่กังวลตัดเลยไม่
တော့ကမိစ္ဆာဒိဋ္ဌိတမာဒိဋ္ဌိတဲ့မိစ္ဆာဒိဋ္ဌိကဝိစ္စာတရားဆိုကြည့်အဲမိစ္ဆာဒိဋ္ဌိအဲအဝိစ္စာတရားဆိုကြည့်တာဘာလဲတဲ့ဒိဋ္ဌိမိစ္ဆာဒိဋ္ဌိအဲတမာဒိဋ္ဌိတရားဆိုကြည့်တယ်အဲတရားဆိုကြည့်နှစ်ပါးကတော့တောင်းတော့ဒေဂာတိဆက်ဆက်ကြတော့မင်းတို့အာတာတဲ့ဘက်ကွာသူစိတ်နဲ့သူလွတ်လိုက်မင်းသူစိတ်နဲ့သူလာလို့ရှိရင်မင်းလက်သက်ခံတော့ငါဘက်ကအဲသူလာလို့ရှိရင်ငါဘက်ကလက်သက်ခံမယ်ကဲမင်းကလည်းစကားမပြောနဲ့ငါကလည်းစကားမပြောနဲ့အဲသူခန္ဓာငါးပါးယုံနာတရားပြတ်တော့မယ်ဆိုတော့အဲမိစ္ဆာဒိဋ္ဌိကတုံးပေါ်တယ်ဒေဂာတိဆက်ဆက်ကြတော့ယုံလည်းမသိခန္ဓာငါးပါးပြတ်တော့မယ်ဒေဂာကြီးတို့ခန္ဓာငါးပါးပြတ်တော့မယ်ဆိုတော့နှလုံးနဲ့ညာများမပေါ့ဘူးအပယ်လေးပါးကိုနှလုံးနဲ့ပို့တယ်ဘာကြောင့်နှလုံးနဲ့ပို့တယ်လဲတဲ့စိတ်ကလေးဖြစ်လာလိမ့်သမာဓိလည်းမရှိဘူး။သမာဓိလည်းမရှိတော့တရားကြီးဆွဲဆဲကြတော့ငါတော့တရားတော့မှာပဲ။ဟောတလို့ငါတော့တရားတော့မှာပဲ။သမာဓိမရှိဘူးသူမောက်တာကြီးဆင်ရင်တော့မယ်။ငါတော့တရားတော့မှာပဲ။ငါသူရင်ဘယ်များသွားမလဲ။ဟောနှလုံး။အဲ့နှလုံးကနေပြီးတော့တခါပြတ်ဝတ်။အဝိဇ္ဇာတရားသူကျနိုင်သွား යි ။နော်။အဲ့အဝိဇ္ဇာတရားသူကျနိုင်သွားငါတော့တရားတော့မှာပဲဆိုတော့တရားမှာကြောက်။ဘယ်သွားလို့ဘယ်လာရမှမသိဘူး။ဘယ်ရောက်မလဲဘယ်သွားမလဲဆိုတော့ဥစ္စာဘယ်သွားလို့ဘယ်လာရမှမသိတဲ့ပုံကအဲ့ဒါဒီနှလုံးထဲနဲ့တခါတဲ့အပယ်လေးကကဲမင်းတော့ဘယ်သွားလို့ဘယ်လာရမှမသိလို့ရှိလို့ရှိရဖြစ်ကွာမသိတဲ့စီသွားတော့ကွာဆိုတော့တွန့်ချလိုက်တော့အပယ်လေးပါခွေးတို့ဝက်တို့နွားတို့ခွေးတို့ဝက်တို့ဆိုသိလို့ဒါတကကြီးဟမ်မသိတဲ့စီပို့ရတာဘောတကကြီးသိတဲ့စီသူမသွားနိုင်တော့ဘူးတကကြီးဒီဟာကြီးဆဲဆဲမှာဘယ်သွားလို့ဘယ်လာရမှမသိတဲ့ပုံကမသိတဲ့စီရောက်သွားတာပဲတကကြီးအဲ့ဒါပါလေတဲ့မိစ္ဆာသိတိကြီးကလည်းပြီးတွန့်ချလိုက်တယ်ကောင်းချလိုက်တော့မသိတဲ့စီရောက်သွားတာပဲတခါကြီးမသိတဲ့စီကပါလေအပယ်လေးပါအဲ့ဒီအပယ်လေးပါရောက်သွားအဲ့တော့ပုံကိုယ်တွေမသိကြတော့မကြောက်ဘူးပေါ့ဦးစင်းတို့လည်းအစ်စ်ကမသိပါဘူးတခါကြီးဟာအဲအဲ့ဒီတော့မသိတော့တန်ဝေကားကြီးပြစ်ပြီးတော့တခါတည်းကိုအယူကြည့်ကြည့်အကြီးခက်ခက်လူသိရင်သိမသိတရား20နှစ်တလထိုင်ရမထတခါတည်းကိုအဲအယူပရိသာဖြစ်အောင်တခါတည်းငင်လာလာပြင်သွားပြီးတော့အဲ့တော့မသိလာတာတခါကြီးအဲခန္ဓာကသိလာတော့မှအဲ့တော့မှတုံ့လောက်ပြီးကြောက်လာတာတခါကြီးကိုလာတဲ့လမ်းကိုသွားမဲ့လမ်းအရိယကူတော်ကောင်းများဟာလာတဲ့လမ်းနဲ့မြင်တယ်၊ပွားတဲ့လမ်းနဲ့မြင်တယ်တခါကြီး။ဒါကြောင့်မလို့ငါဘယ်ကလာလဲ။အတိတ်အနာကပြစ်ထုတ်ပါ။ကာလသုံးပါရှိတယ်နဲ့က။အတိတ်ကငါဘယ်ကလာတယ်လဲ။အတိတ်ကဘယ်လိုကခန်းလာရလဲဆိုတော့အတိတ်ကခန်းလာလိုက်ရတဲ့ဥစ္စာတခါကြီး။လူပြစ်တာ၊နတ်ပြစ်တာတော့နဲပါရဲ့တခါကြီးရဲ့။ပိတ္တာတွေပြစ်တာများတယ်တခါကြီးရဲ့။ဥပဇင်းတို့အတိတ်ကပြစ်လာခဲ့တာ။ပိတ္တာတွေပြစ်တာများတယ်။အဲ့ဒါကြောင့်မလို့သိတော့ကြောက်တာပေါ့တခါကြီးရဲ့။ကိုလာတဲ့လမ်းကိုမပြန်မြင်တော့ဘူးတခါကြီးရဲ့။ကိုလာတဲ့လမ်းမှမသိလို့ရှိရင်ပြစ်ကိုလာတဲ့လမ်းကိုပြောင်းမယ်မဟုတ်လားတခါကြီးရဲ့။ဟမ်အဲ့တော့ဒကာကြီးတို့လည်းပဲတောင်ကြီးကဒကာဓမ္မတွေလည်းပဲကိုလာတယ်လမ်းမြောင်ကြည့်ရင်တော့လာတယ်လမ်းပြန်မပေါ့ဘူးနော်လာတယ်လမ်းမှမသိလို့ရှင်အခုဘုရားကဟောထားတယ်အကုသို့ကံကုသို့ကံဒီနကံဟောထားတယ်ဒကာကြီးဒီနကံဟောထားတော့ဒကာကြီးတို့အခုအတိတ်အနာကပြစ်ထုတ်ပါကာလသုံးပါးရှိတဲ့အ낵ကငါတို့အတိတ်ကဘယ်ကလာတယ်လို့ဒီလိုသင်ခြင်းလိုက်လို့ရှင်အခုလူပြစ်နေတဲ့ဥစ္စာဒါနကုသို့ကံသီလကုသို့ကံကြောင့်လူပြစ်တာနော်အဲအပေမိမခံနေရတာကဘာလဲတဲ့အကုသို့ကံသိရမ်းတာနော်အခုဒါနမှုသီလမှုစေရနာကံကြောင့်အခုလူထမ်းလာလာဖြစ်နေတကကြီး။အဲ့ဒီတော့အခုပြစ္ဆုတ်ပံကာလရှိလိုက်လို့ရှိရင်ငါဘယ်ကလာတယ်လို့ဆိုတဲ့ဥစ္စာသင်ရင်ပုတ်လိုက်လို့ရှိရင်လေပြင်းဆင်သွားတယ်လို့သိရကြည့်ဆင်မနေဘူးလား။နော်အဲ့ဒီတော့
ညအိယံဝင်အိယာဒလေးဟာဖြင့်နဖိုးပေါ်လက်လေးတင်ပြီးတော့ငါတို့အတိတ်ကဘယ်ကလာတော့အခုပြစ်ဆုံးပါငါပါတိတော့အနာဂတ်ပြင်ငါဘယ်ကိုသွားမှာတော့အဲ့ဒီလိုသင်ရင်ပါတိတော့အနာဂတ်ပြင်ငါဘယ်ကိုသွားမှာတော့အဲ့ဒီလိုသင်ရင်ပြစ်လိုက်လို့ရှိရင်ဘယ်သွားလို့ဘယ်လာရမှန်းလည်းမသိဘူးအတိတ်ကဘယ်ကလာလို့လည်းမသိဘူးပြစ်ဆုံးပါနဲ့ဘာမှမသိဘူးရောက်တာလည်းမသိဘူးပြစ်တာပြက်တာလည်းမသိဘူးသစ္စာလေးပါးလည်းမမြင်ဘူးဆိုလို့ရှိရင်ဒီကာလ၃ပါးဟာဖြင့်ဘာမှမသိဘူးဆိုလို့ရှိရင်ဖြင့်မသိတဲ့စီပဲသွားမယ်မဟုတ်လားအဲဒီတော့ဒကာကြီးတို့တောင်းကြီးကဒကာဒကာမတွေမသိတဲ့စီမပြန်ရအောင်ပါအခုဓမ္မယုံကြီးကလည်းဒီမှာမြို့စိတ်ကနေပြီးတော့ဒီမှာအမတန်ကြီးကျယ်တဲ့ဓမ္မယုံကြီးဓမ္မပိတ်မှန်ကြီးလို့ပြည့်ညတ်ထွက်နေအဲဒီတော့ပြည့်ညတ်ထွက်နေပါလျက်သားနဲ့မလောက်ကြဘူးမကင်ကြဘူးသမီးနဲ့ပြောသားနဲ့ပြောခင်မွန်လေဒီနဲ့ပြောပြောပြောပါပါကြီးနေမယ်ဆိုလို့ရှိရင်ကိုစိုးနဲ့ကြတော့မယ်နော်အခုနောက်ပိတ်ဆုံးသာသနာမှာရှေ့ကလည်းပြညတ်ကထွက်တယ်ရက်လက်ကြငါတင်တယ်တင်နေငါကြောင်စားတယ်ကြာနေငါဖျားခင်မယ်နော်အခုတော့လောကီသီလလောကီဌာနလောကီဘာဝနာလောကုတ်တရားသီလလောကုတ်တရားဌာနလောကုတ်တရားဘာဝနာဟောသမုဒ္ဓိသစ္စာနယ်ကဌာနလောကုတ်တရားနယ်ကပရမသစ္စာနယ်ကဌာနအဲသမုဒ္ဓိသစ္စာနယ်ကသီလပရမသစ္စာနယ်ကနေပြီးတော့သီလအဲသမုဒ္ဓိသစ္စာနယ်ကဘာဝနာပရမသစ္စာနယ်ကဘာဝနာအဲလောကီဘာဝနာလောကုတ္တရာဘာဝနာလောကီဌာနလောကုတ္တရာဌာနလောကီသီလလောကုတ္တရာသီလဟောနှစ်ပါးတခါကြလောကီမဲခင်လောကုတ္တရာမဲခင်မဲခင်ကလည်းနှစ်ပါးပဲတခါကြအဲဒီတော့အခုပုံပေါ်တွေဟာဖြင့်ကဘာလာသံပြည့်စက်ကပြုတ်ထားတဲ့အဲဖရာပေါင်းအတင်းရှိအနန္တပွင့်လာတဲ့လူပြစ်လိုက်နာပြစ်လိုက်ခွေပြစ်လိုက်ဝက်ပြစ်လိုက်နဲ့ပြစ်ပြက်လာလိုက်တဲ့ယုံနာတွေအခုတက်ရှိဒီယုံနာကိုတာတွယ်လုံးရှိသေးတယ်တခါကြအတိတ်ကာလကပြုတ်ထားလိုက်တဲ့ဒါနသီလဆိုတာကဘာလာချမ်းပြည့်တဲ့ကလုတ်လာတဲ့ဓမ္မဓာရီပဲမဟုတ်လားတခါကြီးအဲတခါကြီးတို့ဦးဝင်းတို့ဟာပြည့်အဲနိုင်စီစိန်ကြီးလည်းခံစားခဲ့တာများခဲ့ပြီလူဦးစီစိန်တွေလည်းကျမင်းကြီးတွေဖြစ်ခဲ့တာလည်းများခဲ့ပြီဝင်းကြီးတွေဖြစ်ခဲ့တာလည်းများပြီအဲစကြဝဠာမန္တမင်းကြီးတွေဖြစ်ခဲ့တာလည်းများခဲ့ပြီနိုင်စီစိန်တွေဖြစ်ခဲ့တာလည်းများပြီအောက်ဇမတာသန္ဓရာမစိုးစားနေတာလည်းများခဲ့ပြီသုတ္တဝါဒသုတ္တဝါဒငါးပုံသာမရောက်တာသုတ္တဝါဒငါးပုံရောက်တာကအရိယာမရောက်တာနော်အဲ့ဒီပုံရောက်လို့ရှိရင်တစ်ခေါက်ရောက်ရင်တစ်ခါမှမပြန်တော့ဘူးလူကြီးမပြန်တော့ဘူးတခါကြီးအဲဒီပုံတွေကတော့အောက်မှာဖြစ်လိုက်ကျက်လိုက်ဖြစ်လိုက်ကျက်လိုက်ရုပ်နာတွေကတော့ဖြစ်ပြက်လာတဲ့ဥစ္စာဟာပြဲအဲ့ဒါတွေကဘာတွေလဲတဲ့ဒါနာမှုတွေပြီးဒါနာမှုတွေသီလမှုတွေစောင့်ကြည့်လို့နိုင်စီစဉ်ကြီးခံစားခဲ့တာများခဲ့ပြီနော်သမထလုပ်ငန်းရှင်တွေလုပ်ခဲ့လို့အောက်ဇမသန္တရာမှာဇမမင်းကြီးဖြစ်ခဲ့တာလည်းများခဲ့ပြီတကြဝရီမန္တမင်းကြီးတွေကိုဖြစ်ခဲ့တာလည်းများခဲ့ပြီအဲ့ဒါတွေပဲအခုတည်းကမတင်းတိမ်သိဘူးတခါကြီးရဲ့ကဘာလာချမ်းကပြုတ်လုထားတဲ့ဟာလေးတွေနဲ့ပဲဒါတွေကကံလုပ်နေတယ်เนาะအဲဒီတော့သမုဒ္ဓိသစ္စာပရမသစ္စာတဲ့နည်းနည်းရှိတယ်နည်းနည်းရှိတော့ကံတရားတွေဉာဏ်တရားတွေအခုသမုဒ္ဓိသစ္စာတွေကပြုတ်တဲ့ဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာဒီစေရနာတွေကတော့ကံရပါပဲတခါကြီးဟဲ့ဖခင်ကလည်းပဲအေးဝိပဿနာဉာဏ်ဝိပဿနာသိမ့်မှသမုဒ္ဓိသစ္စာတွေကကံနဲ့ဉာဏ်နဲ့ပဲကံကတ္တရှိတယ်တဲ့ဉာဏ်နဲ့မှမရောက်လို့ရှိရင်ဘယ်နဲ့လုံကြရလိမ့်မယ်သမုဒ္ဓိသစ္စာတွေကဖခင်ကိုသွားပြီးတော့ပူဇော်ရဲ့ဒီလိုဒီလိုထွန်ကြအဲတန်ခါးတွေကိုသွားပြီးတော့သွန်ဒီပါနေလောင်ကြလူကြတန်းကြအဲတိကြတွေဆောက်ကြည့်ကြသမုဒ္ဓိသစ္စာတွေကကံလို့ပြောထားတယ်တခါကြီးအဲဉာဏ်ဉာဏ်မှမရောက်တဲ့ပုဂ္ဂိုလ်ဟာဖြင့်တခါကြီးရဲ့ကံတွေကိုမလွှတ်ရဘူးတခါကြီးကံတွေကိုကြက်ကြက်လို့ကံပေါ်တဲ့အခါသူကအကျိုးပေးမှာနော်ဒီကံတွေမှမလွှတ်ခဲ့လို့ရှိလို့ရှိရင်ဖြင့်ကိုကျိုးနဲ့မှတုံ့တုံ့ပြုတ်အဲဒါကြောင့်မလို့အခုဟာဒီပုဂ္ဂိုလ်တွေကအခုတခါကြီးတို့ဓမ္မကြီးတို့ဟာဖြင့်အဲကံတွေကလွတ်လာခဲ့တဲ့ဥစ္စာတွေကများခဲ့ကြပါပြီလို့နော်ကံနယ်လည်းလုတ်ပေါ့အဲ့ဒီတော့ဉာဏ်နယ်လေးကိုလည်းလုတ်ကြအောင်နော်ဘာကြောင့်လဲတဲ့ပေဃာနီဆဲဆဲမှာခုနတုန်းကမိစ္ဆာဒိဋ္ဌိတရားသူကြီးကနေပြီးအပယ်လေးပါးတွန့်ချလိုက်နေတယ်တခါကြီးအဲ့ဒီအပယ်လေးပါးမတွန့်နိုင်အောင်ကိုရုပ်သဘာဝနံသဘာဝပြစ်တာပြစ်တာပါလားရုပ်သဘောနံသဘောအတုပါသဘောလက္ခဏာ၃ပါးကိုထိုးထွင်းပြီးတော့ဝိဇ္ဇာဉာဏ်ဝိဇ္ဇာပညာများရလိုက်ပြီဆိုလို့ချင်းဝိဇ္ဇာတရားသူကြီးကညပ်ထုတ်လာပဲတခါကြီးအဲ့အဝိဇ္ဇာတရားသူကြီးကညပ်ထုတ်ပြီးဝိဇ္ဇာတရားသူကြီးကနိုင်သွားပြီတခါကြီးအဲ့ဒီတော့ဒေဂာနီဆိုးဆဲကြပြီဆိုလို့ရှိရင်ဒဂါကြီးတို့အဲယုံနာကိုမြင်ရင်မြင်ယုံနာကိုသိရင်သိပြင်ကြပရမတ်ကိုကြွယ်ရင်ကြွယ်အဲဒုက္ခဝေဒနာဒုက္ခဝေဒနာသိရင်သိအဲမသိလို့ရှိလို့ရှိရင်ခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုလို့ရှိရင်အဲယုံမမှုကြည့်နေတာကနေပြီးတော့အပယ်တွန့်ချလိုက်ပြီဆိုရင်ဝိညာဉ်လက်တီ၆ချောက်ပို့မယ်တရားသူကြီးရယ်လူချမ်းသာပို့မယ်တရားသူကြီးကတခါတည်းညံပါကြီးကိုဘိုင်ဘိုင်ထုတ်တော့ညံပါထုတ်တာအဝိညာတရားကြီးကြောက်တွန့်ချလိုက်ပြီအဲ့ဒီတော့တရားကြီးတွေလည်းပဲအခုကဘာလာစံတဲ့တက်ကပြုတ်ထားတဲ့ဟာဒီကအဲဖရာပေါင်းအတိတ်ရှိအနန္တပွင့်လာတယ်တရားကြီးကလူတိုင်းဒီဟာဒီကလုတ်တယ်ပေါ့လားကံလုတ်တယ်ပေါ့အဲ့ဒီတော့ကံလေးနဲ့တော့တင်းမတိန်နဲ့အဲကံလေးနဲ့တင်းတိန်နေပြီဆိုလို့ရှိရင်အားကိုးစရာမရှိဘူးတရားကြီးအဲ့ဒီတော့အရိယသူတော်ကောင်းများဟာပြည့်အဲအတိတ်ကပြုတ်ထားတဲ့ကံဒီဟာလည်းအဲဒါနမှုတစ်ခုပြုလိုက်တဲ့အကုသိုလ်နဲ့ကုသိုလ်တစ်ခုတွဲတယ်တရားကြီး
Baca yang tuan sebelah sura, sesi mana pun lo, no? Hari yang yang tuan usaha kan, kau tu kan di sini lagi. Aku tu sesi macam pula lagi. Jangan bolo hari yang yang tuan tuan tu, tuan tuan tu, si le si tu, na le thong tu, sa le sa tu, ai le ai tu, adi le na si tu, adi le na na thong tu, adi le na na tu, adi le na sa tu, adi le na si tu, adi le na si tu, adi le na yo tu, adi le na pao tu, adi le na ai le tu, adi ho ha la, apa ya, no? Adi macam mana pula lagi? Ai tu. Adik macam mana balik ni? Siapa aku? Macam siapa ni? Siapa? Di mana macam siapa lagi? Lagi lagu dia, nanti nak punya permata. Eh itu, kau nak dia jauh ni pokok apa? Punya yuk, punya nan, permata yuk, permata nan. Eh itu, punya yuk, punya nan sura. Aku pokok ni. Macam siapa dia jadi tu? Punya yuk ni, punya nan, siapa lagi? Eh itu, tengah cakap apa? Ayo cakap, punya yuk, punya nan, siapa lagi? Macam siapa lagi? Permata, permata yuk, permata nan sura. Permata tu punya, permata tu punya si. Aman ni, aman tu ni tu, aman kandari tu jadi, eh lagi. Nah, masih dek, awak jago, asyik cembir tu yang, jinnya yuk, jinnya nam, cembir tu loh cembir. Apa yang lepas jinnya ni, ni lagi. Eh itu, jinnya yuk, jinnya nam, tengah cakap apa, ayun cakap, jinnya yuk, jinnya nam, cembir dek awak jago, tengah jadi, ujian, asyik jauh jauh macam ni, no. Eh, nak jama, permata, sama awak yuk, sama awak nak kau mana, sama di sisa, permata sisa, memang kangkang jago sah, no. Eh itu, jinnya yuk, jinnya nam, apa yang lepas itu, kau nak, dia jauh ni, jauh ni lah. Eh, yang orang ni jauh ni, jauh tu aja, jinnya yuk, jinnya nam, apa siapa ni, apa yang le, eh itu. Tegak itu aku loga aji mati ni dia usah yuk lemati nana mati yuk si nanti boleh mati mati itu perma yuk perma nama mati itu mati itu pa yuk pa nanti ni lemah si dia jinnya yuk jinnya nanti dia air itu tegak cepat ka ayuh cepat hati belu tua ti nianti belu ti lagi le mati jinnya itu ayuh si ni dala mati jinnya ka tegak cepat ka ayuh cepat si dia ni ka nanti ni cakap ah belu tua tak cai lagi tengka tegak mah aku ni lagi jinnya cepat mati dia dia aku tua ti ni lagi. Jinnya yuk, jinnya yuk kejuari. Jinnya nangat jaga maya lu tuapi tilai ti. Jinnya nang kejuari. Eh, jinnya yuk, jinnya nang. Jinnya yuk, jinnya nangat kejuari lah taka. Pasai ti tilai dah ya gaya, doa ya mau adi ti kejuari ame. Eh itu, jaga maya ni, jaga maya tilai ni. Eh, jinnya yuk, jinnya nang. Eh, kuiru ni lu kuiru tilai ni, jinnya yuk, jinnya nang. Nuaru ni lu nuaru tilai ni, jinnya yuk, jinnya nang. Jigo ni lu jigo tilai ni, jinnya yuk, jinnya nang. Nago ni lo nago ti lai jinnya yuk jinnya nao, kaji ni lo kaji ti lai jinnya yuk jinnya nao, caiku ni lo caiku ti lai jinnya yuk jinnya nao, cipu ni jinnya yuk jinnya macam jadi apa cipu, jinnya yuk jinnya nao jadi, adanya nane si malai deh tengah jinnya yuk jinnya nao cili omeh, betul, jaga ma adan jalu jaga ma adan ti lai di erat jinnya yuk jinnya nao, jaga adan ni jalu jaga adan ti lai deh jinnya yuk jinnya nao, kui dan o jalu kui dan ti lai jinnya yuk jinnya nao. Macam ni dia ni tu apa dia? Si dia tu seni dia ada, nak kau ni anak ni si mana dia tinggal? Mui lagi cah, so yang mui dia lu ti lagi, erat jinnya yuk jinnya nau. Bosan anak lu ti lagi, bosan anak lu ni ni lagi, ni lagi so yang ti lagi so yang jinnya yuk jinnya nau. Si kau ni nak kau mana? Laya ni ya dah ni sah lagi dia tinggal, ya dah ista gay ba, so lagi lu ti lagi so yang jinnya yuk, so dia lu ti lagi kah dah lagi so jinnya nau. Eh, jinnya yuk jinnya nang, sore lu sahaja yang sore ti lagi, mana sahlo mana ti lagi, cina sahlo cina ti lagi, caca sahlo caca lu ti lagi, cina sahlo cina lu ti lagi, erat jinnya yuk jinnya nanti bobi lagi, erat apa yang lain? Tapi macam tu, si lu sahaja yang lu sahaja yang lu tiaw bang, jinnya yuk jinnya nanti, mesti jalan lu macam cakar lagi, mesti lu macam aku, cakap payah leh, hot leh, wen kan, anta puru jinnya, wen kan ni, mesti lu leh, mesti lu. Bapa macam aku ni, ni jenar lu ni dah berde, kau jenar lu tuar ni, eh, mesti, eh, kau ni atau ni, si mana itu, tengka, ina polu jenar lu ti lagi, jenya yuk jenya nang, thona polu thona lu ti lagi, jenya yuk jenya nang, kaita polu kaita lu ti lagi, jenya yuk jenya nang, ina polu jenar lu ti lagi, jenya yuk jenya nang, jata polu jata lu ti lagi, jenya yuk jenya nang, cuci dia la lu, cuci dia la la lu ti lagi, jenya yuk jenya nang. Pura poro pura lu ti lai yang jinnya yuk jinnya nao. Ita poro ita lu ti lai yang jinnya yuk jinnya nao. Lungta poro lungta lu ti lai yang jinnya yuk jinnya nao. Singeta poro singeta lu ti lai yang jinnya yuk jinnya nao. Chanvara poro chanvara lu ti lai yang jinnya yuk jinnya nao. Jinnya yuk jinnya nao. Jika omgi dikaya. Apa yang lo paham? Masih raji di sini ini. Si raji lu na. Pramatta tabawa yung na tabawa nanti lu na. Eh, masih lu si. Eh, kusho ni menjenya lu ja. Kau jual ni ramai, cawu dia hokar dia, terkara dia kau di mana? Tanah lari di kahang, no? Tengkar macam tu,
ไอ้ดอกทุกข์ทิศาก็ไม่เห็นหมดสึกาจอกปอกอะกูทุกข์ทิศาฮ้อนี่ล่ะตะกายะอะเปญญะยุปัญญานําเปญไปคันย่าတော့มั้ยทุกข์ทิศาอะจ้องจ้องอะทุกข์เปญญะมันดิคันนาละเปญญะมันดิไอ้ดอกไม่ตีจ้ะတော့ไม่จอกจ้ะกูบ่เนาะไอ้ดอกปัญญายุปัญญานําเปญไปแล้วไอ้ดอกดาทีโลเมียนทีโลจ้าโลสึกาจอกปอกอะอายุจอกปาทีโลเมียนทีโลตีจ้ะมั้ยสึกปัญญายุปัญญานําเปญกูนี่ตะกายะไอ้ดอกตีได้หากูตีได้มั้ยเด้ปรมัตถะตบาวะยุบเนี่ย
ချတဘာဝရုံနဲ့တဘာဝနဲ့မြင်နေတာတဲ့မရှိတဲ့တရားကိုပယ်ထားပြီးတခါကြရှိတဲ့တရားကိုသိနေပြီးတခါကြမရှိတာကဘာလဲတဲ့ပြညာရှိတာကဘာလဲတဲ့ ਪਰ မတ်အဲ့တော့ ਪਰ မတ်ချတဘာဝရုံနဲ့တဘာဝနဲ့သိတာတော့အဲ့တော့မရှိတဲ့တရားကိုပယ်လိုက်ပြီးတခါကြသမုဒ္ဓိစစ်တာ ਪਰ မတ်တစ္စာဒုက္ခစစ်တာဖြစ်နေတဲ့ဥစ္စာကိုအကြောင်းတရားအကျိုးတရားပြီးတော့အဲ့တော့အမှားတွေပယ်လိုက်ပြီးတခါကြသမုဒ္ဓိကပယ်လိုက်ပြီးတခါကြအဲ့ဒီတော့အရိယသုတော်ကောင်းများကတော့ပရမတ္ထသဘာဝယုတ်သဘာဝနံဆိုတဲ့ဥစ္စာကအဲခန္ဓာရှားထားတော့သိထားတော့သိရောတခါကြီးอ่ะအဲ့ဒီတော့အရိယသုတော်ကောင်းများမျက်နှာအစ်စ်ကအရိယသုတော်ကောင်းကြီးညာဖြင့်ဘယ်လိုမြင်နေတယ်လဲအဲ့ဒီတော့မနေ့ကလည်းနေတဲ့ဘက်ကိုဟောသွားတယ်အဲအကြောင်းသာအကျိုးသာအဲ့ဒီတော့အကြောင်းသာအကျိုးသာဟောသွားတော့အဲအခုဟာဓာတိလေးပါရှိတဲ့အ낵ကပရမတ္ထသဘာဝယုတ်နဲ့သဘာဝနံပရမတ်ယုတ်ပရမတ်နံကိုအမြင်လေးအသိတွေကိုသေသေးချာချာသဘောပေါက်အောင်တရားဓမ္မများအဲဒီနေ့သေသေးချာချာစိတ်တွေကိုနားကြစိတ်ကိုဟောမှာအဲဒီတော့အမြင်ပေါ်မှာအသိပေါ်မှာစိတ်ကလေးတွေဟာအဲဒီတော့အရိယသူတော်ကောင်းများကဘုရားကလည်းဟောထားတဲ့ဓာတ်ဤသဘောတည်းယုတ်ဤသဘောတည်းနာဤသဘောတည်းအတုပဤသဘောတည်းခန္ဓာ၅ပါးဤသဘောတည်းအဲအကြောင်းတရားအကျိုးတရားတည်းအဲဒီတော့အဲအခုဟာကပေါ်တာပါနေဆိုတာကအများကြီးပြ။အဲဒီတော့ဦးဇင်းတို့ကဈေးကြီးဝါကြီးတွေရှိ။ဈေးကြီးဝါကြီးတွေဟာဝါတော်30ဝါတော်40ဝါတော်45ဝါလဲဝါတော်50ဒီဈေးကြီးတွေမိတ်ကြီးတာ။အရှင်ဘုရားများ၊သာရကဘယ်လိုများပေါ်တာပါဘယ်နှမျိုးမှများပါပါလဲဘုရားလေ။ဦးဇင်းကမိတ်ကြီး။မိတ်ကြီးတော့ဟာဥက္ခာကြီး။သာရဲမှာတော့ကွာတဲ့။ဧတပိစပေါ်တာပါနဲ့။ကောလံကောလာပေါ်တာပါနဲ့။ပတ္တခတ်တုံပရမပေါ်တာပါနဲ့။ပေါ်တာပါသုံးစားလေပါနေကွာ။အရှင်ဘုရားတို့ဇာတိကတောတာပံသုံးစားပဲလားဗျ။တတိတော့စိတ်ကြီးကြည့်ရတာတော့ကာလပုံပါဝိမုတ်တိစိတ်ဘင်ဆုံးဆိုတာအပေါင်းပုံပါလွတ်နေတဲ့ပုံကိုကြတော့အရှင်ဘုရားဖျားဟောထားတယ်ဗျာတက်မှန်နေခရ။ခန္ဓာ၅ပါးမြင်တဲ့တောတာပံအကြောင်းအကျိုးမြင်တဲ့တောတာပံဓာတ်တော်မြင်တဲ့တောတာပံနာဣလက္ခဏာယုတ်ဣလက္ခဏာအတုပိုင်လက္ခဏာလက္ခဏာပုံပါတဘာဝကိုမြင်တဲ့တောတာပံနေအဲ့တော့ဓာတ်တလုံးပေါက်လို့ရှိရင်လည်းတောတာပံကြည့်တယ်နာဣတလုံးကိုနာဣလက္ခဏာတလုံးပေါက်လို့ရှိရင်တော့တာပန်ကြည့်တယ်။ယုတ်ဣလက္ခဏာတလုံးပေါက်လို့ရှိရင်တော့တာပန်ကြည့်တယ်။အတုပ္ပတ်အဲတလုံးကိုလက္ခဏာမြင်သွားပြီဆိုရင်တော့တာပန်ကြည့်ပါတယ်ခင်ဗျာ။ခန္ဓာ၅ပါးမြင်လို့ရှိရင်တော့တာပန်ကြည့်ပါတယ်ခင်ဗျာ။အကြောင်းကြောင့်အကျိုးဖြစ်နေတဲ့အကြောင်းတရားအကျိုးတရားကိုသိသွားလို့ရှိရင်တော့တာပန်ကြည့်ပါတယ်ခင်ဗျာ။အဲ့ဒီတော့အဲတတ္တခတ်တုံပရမတော့တာပန်အတိကောလာကောလာတော့တာပန်အတိဧကပိစတော့တာပန်အတိဆိုတာအဲ့ဒီတော့ဇာတဘောမြင်တဲ့တော့တာပါစိတ်နာလက္ခဏာမြင်တဲ့သောတာပန်စိတ်ယုတ်လက္ခဏာမြင်တဲ့သောတာပန်စိတ်အတုပလက္ခဏာမြင်တဲ့သောတာပန်စိတ်ခန္ဓာ၅ပါးမြင်တဲ့သောတာပန်စိတ်အကြောင်းအကျိုးကိုမြင်သွားတဲ့သောတာပန်စိတ်ခန္ဓာ၅ပါးမြင်ပြီးအကြောင်းအကျိုးကိုမြင်သွားတဲ့သောတာပန်ကြီးတွေကတော့အဲ့ဒီတော့မြတ်စွာဘုရားလက်ထက်ကရှင်သာရိပုတ္တရာတို့ရတဲ့သောတာပန်ကြီးရှင်းပါ့မလားအသေးစိတ်သောတာပန်ကြီးဒီတစ်ခါတည်းဆိုတာနေတာပေါ့ဟုတ်လားလက္ခဏာတစ်ပါးပါးကိုမြင်တဲ့ဥစ္စာဖြစ်ဖြစ်မရတာပဲရှိတယ်အကြောင်းအကျိုးကံမပြတ်နိုင်ဘူးသူတို့ကစက်ခွဲမရတာပဲရှိတယ်တောတာပါတော့တောတာပါလူပြေနတ်ပြေခုနှစ်ဘဝရှိလူပြေနတ်ပြေလေးဘဝရှိလူပြေနတ်ပြေသုံးဘဝရှိတယ်လူပြေနဲ့နတ်ပြေတစ်ဘဝရှိတစ်ဘဝကူးပြီးပြန်ပြေးတယ်နေပါဘူးဒီစိတ်ကြီးအဲ့တော့ဒါရဲကတော့သုံးဌာနပဲသိတယ်ခန္ဓာရှားလိုက်တဲ့စိတ်ကြီးဖြစ်ပုံကြီးကြည့်လိုက်တယ်ဆိုတော့တောတာပါနဲ့အများကြီးနော်ဇက်ကိုမြင်တဲ့တောတာပါလက္ခဏာသုံးပါးကိုမြင်တဲ့အဲနာလက္ခဏာမြင်တဲ့တောတာပါယုတ်လက္ခဏာမြင်တဲ့တောတာပါအတုပါလက္ခဏာမြင်တဲ့သောတာပန်ခန္ဓာငါးပါးမြင်တဲ့သောတာပန်အကြောင်းအကျိုးမြင်တဲ့သောတာပန်သဘာဝမြင်တဲ့သောတာပန်အနိစ္စလက္ခဏာမြင်တဲ့သောတာပန်ဒုက္ခလက္ခဏာမြင်တဲ့သောတာပန်အနတ္တလက္ခဏာမြင်တဲ့သောတာပန်သောတာပန်ကမကြည့်နိုင်သဘာဝသိရင်ဒီမှာအော်ဒီပုဂ္ဂိုလ်ကဒါကြောင့်အရိယာများသိလိုက်လို့ချင်းတရားကျင့်လို့ဘယ်ပုဂ္ဂိုလ်သောတာပန်ဖြစ်နေပြီဆိုသိရတဲ့ကကြီးသောတာပန်ညမှာသောတာပန်ညသိတဲ့ကကြီးသိလိုက်တာနဲ့အော်သောတာပန်အတံဘယ်လိုဆက်တယ်ဆိုတာကိုယ်စိတ်ကိုယ်စစ်ထားတာဟုတ်တယ်ကကြီးအဲဘယ်လိုထုတ်တယ်ဒိဋ္ဌိဝိနည်းသိတာဆိုတာဇာတိကဆိုလို့ရှိရင်ဘုလို့ကိုသိကြတဲ့အသိတွေကိုကိုပယ်သတ်ထားတဲ့တရားတွေဟုတ်တယ်ကွာအဲဒီတော့ဒကာကြီးတို့ဒီကနေ့အဖို့မှာတော့
เนี่ยเพิ่นน่ะแหละเอ้อสิเลยเถอะจ้ะอะกูเอ้อที่เจ้ามาเสียรอพระยาเย็นนี่ปิ๊ดแล้วเนี่ยเพิ่นน่ะแหละลาจ้าบ่าวนี่ซะแล้วไอ้เนี่ยเพิ่นน่ะจ้ารอเอ้อนี่ที่ชาจ้ามาเปลี่ยนนี่นครอ่ะครับพ่อจ้าอู้ๆเนี่ยตะเน็งๆนี่เนี่ยเปลี่ยนเนาะครับเนาะไอ้ตัวมาเปลี่ยนนี่หากูอติเลยที่ตองนี่อ่ะตะกาธรรมะนี่อะกูลาได้ปกปู่นี่อ่ะตัวตะบ่อปอกพี่ตัวจะจะเอาตะบ่อเจ็บปู่นี่เนาะมนาจ้ารู้
ya di rumah sih, ada kali. No, saya hati orang ah, tu orang. Ayat itu dong saya kan. Baik, saya ada kali. No, saya mama tang raka dia ni. Eh itu, ni apa saya mampu ni cara dong ah. Eh, ni mau ke lalu, ni saya pun dia jitu sura kan. Saya tu suku dah long long ni deh, macam tadi ni. Eh, tadi sura saya di sini ada kali. Tadi si ni ada sih kerja tu orang, nanti sama di dia. Tu orang nanti jenaya sini di bawah, no. Eh, ni mau ke lalu, ni saya pun dia jitu. Eh itu, tadi saya di sini mana jaga ada kali. Tadi saya di sini mana jaga lo. Tak dah mampir ke lalu, mesti hulur kali. Saya pun ada tadi saya di sini, tak dah mampir. No, tak dah mampir tu. Ni mau ke lalu, ni saya pun dia, tak dah mampir. No, mampir tu, eh itu mah. Then I go to the other Mokland one. Say, yes, yes. Not if he had Niman of the other movie. That is Niman of the other home game. Deep Yarrow home game, deep Yarrow to the Matente. Shia Oma versus Shia Shara. Shia Shara. And Shia Shara is in house. Then I go to the other. You have a Yakuromia, you have a point in that thing. I just think I was in Nauga. And there's no other people that Yahana, the Tonga, and Joala, about it. Then I go to the other one. Then I go to the other one. Yahurumado, allow you go. Eh, dia beri ni buat duit esing kajar lo. Eh, ada si yang ada songan jual lah deh. Songan jual lah lo. Yang saya ibu dia, alam ni tu, ada si tu, ni yang jual apa? Ni yang jual cek cek. Oh, di buku apa buku tu buku ni apa? Tu ika industri ada satu industri, ni si industri, na industri, na kau industri, naza industri, ku industri, mana industri, industri cekau mana? Di buku apa buku tu buku ni apa? Tu tu, saya kau sini ye, jadi saya ni, saya ibu dia ye. Na aku ni. ว่าไม่เลยลูกตุ๊กเสียไม่เลยลูกเสียนะไม่ได้ต่อที่ลูกตุ๊กสองอย่างจังหลายเรื่องสินค้าจะดีสวยงาเวไม่มาเลยตุ๊กอีกเสียบะงาเวไม่ลูกที่เองจ้ะที่ปกหัวจ้ะปกตุ๊กปกเนี่ยเป็นส่วนบ้านล็อกอีกเจ้าหน้าที่นี่โหดอะไรเนี่ยปาร์มีดีอะไรเพี้ยนสีอะไรก็กระบาลลักษณ์ที่เด็กอะกระมังเนี่ยสอนพี่อะกระมังเนี่ยกินอะกระปาร์มีดีก็สีอะไรก็อันยาดีโหดอะไรเนี่ยพยายามมาพูดให้ลูกตาตัวว่าเจ้าเนี่ยอะพยายามเอาเนี่ยมันไม่ตัวอ
เสียจะพูดบอกแล้วอุปมาเยอะนะไอ้เด็กสมาร์ทนี่แหละสิงค์ท้องซาดูแหละสิงค์จ้าเนาะเส้นตายี่ปุ๊กเนี่ยอลองเนี่ยอัตตะสิวินไม่ได้วินไม่ได้สิงค์ก็ไม่รู้ไม่ได้แหละงาเจ๋งเนี่ยอะตินลูกเสียหาบรรลุบาเลยตีขึ้นบาเลยหางารุเสียหาเนี่ยจริงนี่ก็ระมัดยัดตัวเสียหาเอ้ยดูจริงนี่ก็ระมัดยัดตัวเสียหาเนี่ยดูดูอัตตานี่จ้าเลยเจ้าอติจะปารมิกานี่กูเลยจริงนี่ก็ระมัดยัดตัวเสียหาจะเจ็บไม่หมดเลยจริงจริงท้าวอติจะปารมิกานี่เนี่ยเอ้ยดูเจ็บไม่หมดเลยท้าวดีดอกไอ้เดี๋ยวมาพยายามเหรออาจารย์จ้าเลยเจ๊ใส่จะพยายามเงี้ยเจ๊ปีที่ปีเจ๊ใส่ยี่วันข้าบอลนะพวกนักการยักษ์อาจารย์ปารมิตานี่โหไอ้จ๊อกจานี่น่าเชื่ออาจารย์นุ๊กยักษ์ตัวพยาจริงที่ก่อนมาหอบพยาเข้ามาอ้ออะไรปีเดียวแต่ยานี่เนี่ยจะพูดกับข้าทางน่าจ้าพยาจริงน่าเชื่อเนี่ยเป็นรายบุคคลเราเนี่ยเอ้ยมีรูปเจ้าเลยจ๊ออาจารย์สิยังห่างอะไรน่าจะยามหอบพยาเป็นรูปเดียวน่าจะห่างเด็กสี่สี่เดียวน่าจะห่างเด็กสี่สี่เดียวน่าจะยามหอบพยาเป็นรูปเดียวแต่ยานน่าจะรู้สิรู้สิเห็นเพี้ยนเดียวยักษ์ตัวพยากรณ์มีอาชีพงานไล่ปูไปไหมอาจารย์ไล่เขยอาจารย์สิ่งห่างกันเนี่ยไล่เขยสุดหรอหมอบาวุณีน่าเชื่ออาจารย์ต้องยากท่าเด็กยากหาเพี้ยตะลุงสบายจ้ะตะลุงสบายท่าลีหาเพี้ยน่าจ้าเรียดีผมว่าดอกที่สมาธิเรียนเลยเช่นไล่ปูเดียร์ก็จีเดียร์ก็ได้ไอ้ย่ออาจารย์สิ่งห่างกันนี่จีร์ไอ้ดอกมาตัวก็อาจารย์ต้องตีท่าเด็กยากหรอมีอาชีพตะลุงสบายท่าลีน่าจ้าเรียดีสุดหรออาจารย์สิ่งห่างกันไปรู้จ้าไรเนี่ยอีเด้อโลกะนี้มายุ่งหนานโดดผิดเปลี่ยนนี่เด้ตินคาระผิดเปลี่ยนนี่เด้ยุ่งหนานนี่หาเด้อาจารย์เนี่ยอโจเว้อาจารย์ส่งอโจผิดนี่ล่ะทีละห้อยจ้ะเอ้ยนี่เนี่ยเพราะว่าโลกีสมาธิเนี่ยละกองเนาะฮ่าคงตาเว้ยสุไอ้ที่ตะลุงเนี่ยเปียวกันเนี่ยต้องได้มาจริงๆเนาะเนาะอะกูปกติเนี่ยจะลงมายาบาเนาะสมาธิอ่ะชื่อของชื่อเว้ยเนี่ยโลกีมาอายุเนี่ยตะกาบกงเนี่ยมาหนีหาละกันเนี่ยสมาธิกูถูดอกปี้ลงจาลุชื่อเยจะพุ่งตะคาถาฮ้อไล่เลยยาบาดิเนาะสมาธิชื่อมายาบาสมาธิจอกปัญญาขึ้นมาละกันเนี่ย
aku fokus di tempat kerja. Ajar yang ajar kita lu, dulu hal lain lu sih, tolong baca bapa. Lalu maya apa? Eh, itu tempat yang dia nak kau ni dengan ajar lu jangan, kau tempat ini dia, no? Eh, itu ada si yang hal ni tu, lu nak lu ini, sibuk ni dek, tengkarah, bapa dia ni sibuk ni dek, ajar yang ajar kita lu sudah ni, hukar besu kita tolong baca bapa. Eh, itu apa? Tolong baca bapa lu. Then I will be again, let's see, Mokalan and Duruan. Basically, the name came over again. I think the Yahoo, the Yahoo Yahoo is now, oh, Nagati Yahoo Yahoo, I think Homer, I think Bina. Anyway, then I will be again, thought about these water, Yan Water Tinka, ABC Yan Water Tinka, Yan Mokalan, the Cap Yan Pi Pau, they got it, I don't be a Julia, it's the Mokalan, the thought about these water, and I don't know. Thought about these water, the Carago, and ABC Yahoo called it again. ABC Yahoo called it. Naruh lo tolong awan TV, eh, ayo, naruh ikhya yang TV, naruh koma, eh, itu dia, ayo, jangan malah, ya, jangan malah macam apa, pun yang baru dia, jangan, tapi naruh, jauh, sejauh baru dia, korang sejauh TV sejauh, belum dia orang macam ni lagi, belum dia lagi tu, ni yang kami lagi kuat, ngan loga di mana, ngan udang ngan, payah macam pun yang ngan, ngan payah tu kita lontong ni, ada, ngan aku mah, tu dia, oh dia ni dia, oh dia macam lontong kuat. Ini tak jauh. Oh iya ni, oh ni malu jauh dek. Ayo, tadi siapa juga, siapa makalan ni, siapa ibu dia juga. Loga si makwa dek. Lumai ni, lumai makanya dia lekwa. Ayo, tadi siapa juga, malu jauh. Siapa ibu dia ni, siapa makalan, mana bapa dia, loga si mak, lumai dia ni apa dia ni. Ikwa dek. Lumai makan dek, kwa dek. Kau mak, ni apa dia si kwa jah. Lumai dia ni apa dia si apa bapa kwa dek tu dek. No. Lumai juga ni ada ngasih nama kau. Eh, tu tinggi siapa ni? Payahnya, lima lihat mana? Wei macam apa? Mama nak jilu, no? Eh, mama nak jilu, eh, kau dah mana macam tu? Nih mana macam aku tengah ni? Mana jilu tinggi siapa ni? Aku tengah jilu, aku cawan ni lah, aku di tempat pemain ni mah, aku untuk di, eh, pasai ni deh, siapa doa deh? Mana jilu siapa ni? Jilu tinggi siapa jilu dia mana lagi? Aku dah mama jilu, no? Eh, aku apa payah dah? Eh, tiba ni, tu dahji tu dah jemput dahji tu lepas aku, eh, di tahun ni mah aku ah, cuma pergi mana ni habis ni, eh, tahun lepas pergi, eh, ayo, urusan tu lepas aku, saya yang kuga ni tu, aku di mana tu, saya ada mana, saya kaya tu, saya ada kaya tu, kaya apa ni tu, ayo, dahji tu, tahun ni juga, hari hari tu, awak ni mah yang tahun kaya tu, tu cara ni tu, cara ni tu, awak aku urusan ah, hari tu saya pada lupa apa tu. Malukte pokok malam yang ada, tegar dia, lute lo lu mati pun, lute yang tadi, tegar mana lo le mati pun, yang mana mati dia pokok di mana, boleh cokai macam ni lah mah, no, eh ni lo, tegar ni lo, eh dah, cawat dia, cuci dia jual lah mah, no, eh ni lo, kau dah masuk ada sekali hati, aku tu sekali ni, aku tu sekali cawan sana, no, tegar ni lo jenis tu, tegar wajib bawa ni lah, no, kemari juga ni, tiang pun ni, eh ni lo, kau dah masuk tegar ni, tegar ni tu tegar lo. Cari kalau nak cari, eh, mesti ada sesuatu kau yang awak beli nak. Adik ni aku leh kau lah terus jaga bapa. Eh, itu adik ni, eh, kau cakap adik ni dia aku, kau cakap ni benar musi dia sura, kau cakap sura. Mana dia? Tadi petan dia lima siapa ni? Tadi petan lima siapa? Jadi tahun ni ni kau cakap, tahun awal jadi nama ni kau cakap, anda jam ni kau cakap, cuka tahun ni ni kau cakap, eh, anda jam ni tu tahun ni lupa ni kau cakap, kau cakap ni asal asal. Eh, itu sekali ni, si kau cakap tu kucing dia sura dah terpisah lah, no? Ayo, anak panah deh, sama tak ada lese sih, jadi kan lu jalan deh. Ayo, eh, ni ada apa dia? Jadi sama aku ni nak baca mahu, ajang dia aku kau bangun. Ayo, jadi ni nak baca mahu. Betul ini dia awak dah tiga jam, saya dah jadi ni pasi, jadi ni pasi deh, ni dah. Belum ni deh, anak panah tu dia belum lay lay poli, sama tak lese sih dah deh. Aku nak tanya juga deh. Ayo, bawa tu tak kuba belu. Ayo. Ini cuci lupa ni. Ini sudah usaha kerja melay, kerja pulai, kerja wad walai. Ini sudah kan? Tetapi dia berapa ayam mesti buat lagi, no? Eh, itu, eh, macam ni aku fokus ni, jangan apa, eh, papa suruh yang ni ada lagi, no? Baru suruh dia ni dek, suruh dia suruh dia ni dek lagi, no? Belum suruh dia suruh dia ni dek, aku hati, nanti malay suruh dia, papa ni ni suruh dia, berani suruh dia, berani suruh dia. เออตัวที่โทรจ่าได้ชื่อเปี่ยวหลูพอได้กันเนาะวิปัสสนาโยคีปกุญญาล่ะเลยไปพากูโทรล่ะเนี่ยแหละโหจักจีนี่ว่าอีตะโบเตียนี่ห่าผ่องเปลี่ยนนี่ได้ยุบเตียนี่ห่ามาพ้อมาเปลี่ยนมั้ยเนี่ยชื่อเปี่ยวหลูอานาปานะโพเนี่ยโทรได้เลยเนาะอานาปานะโพเนี่ยโทรให้ดอก
ไอ้ดอกสวยพี่อ่องโลดอกนี่มาแล้วสวยพี่อ่องโทเลยดอกกุ๊กเนี่ยแล้วสวยพี่อ่องมาพ่อมาเปลี่ยนแม่เนี่ยตะคาเนี่ยตีจีพี่แล้วสวยโลอะอย่างมาพี่อ่องงเยมีสาขาอ่องตะคาเนี่ยโคโทเลยสวยพี่ก็တော့งเยมีสาขาอ่องครับครับสวยพี่ก็โลเนาะจัดติตีก็ดีครับเนาะไอ้นี่จัดติตีอ่องหาโหอะกูเตียนะลุสัญญาอัธุเตยอดิปกโกเนี่ยอานาปานะเนี่ยโคโทล่ะเนอานาปานะโคโทล่ะเบยโคโทเลยเนี่ยปฐมจะอาบอดะตีโตตะวายอดะเอ้ยปฐมอาบอดะตีโตวายอดะဆိုတာကသဘာဝအဲပြည့်ညတ်လို့တာပြောရတာဓာတ်ဓာတ်ကတော့သဘာဝတစ်ခုလေးတကကြီးအဲ့ဒီပထမတအာဘောဒတိသောဒဘုရားကတော့ဟောထားတယ်ပထမတကဘယ်သဘောလဲအာဘောဒကသဘောအာဘောသဘောတိသောသဘောဝါယောသဘောအဲသဘောရှိတယ်တကကြီးဒီဟာတွေကတစ်ခုပြီးတစ်ခုပြစ်လိုက်ပြစ်လိုက်ဖောက်ပြန်နေတယ်တကကြီးနော်အဲဒီဖောက်ပြန်နေတဲ့ဥစ္စာတွေဟာပထမတဤသဘောကဘာလဲတင်သဘောကြောင်သဘောထုံသဘောကျင်တဲ့သဘောအောင့်လာတဲ့သဘောကြိုက်လာတဲ့သဘောဒါပထမသဘောနော်ပထမတဤသဘောအာဘောသဘောကကြက်တဲ့သဘောဖွဲ့စည်းလာတဲ့သဘောတွေ့နေอยู่ကြလာတဲ့သဘောဒါအာဘောသဘောနော်ပြီးသောသဘောကပူတဲ့သဘောအေးတဲ့သဘောဝါရောသဘောကတွန်းတဲ့သဘောကာတဲ့သဘောလှုပ်ရှားတဲ့သဘောငြိမ်ဝစ်ပြီးပြားပြီးတော့ငြိမ်သက်နေတဲ့သဘောဒါဝါရောသဘောအဲ့သဘောတွေကတစ်ခုပြီးတစ်ခုပြလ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 ပြအနာတက်များနေတာကြီးအဲ့ဒါရှင်းပြအောင်ပြောပါဘယ်လိုရှင်းပြအောင်ပြောရမလဲတဲ့သဘောတွေဟာတစ်ခုတည်းနဲ့ဖြစ်သွားအောင်ရှင်းဖြစ်သွားအောင်မရေမီမစားနိုင်အောင်ပြောရပါတာကြီးနော်အဲ့ဒါမရေမီမစားနိုင်အောင်ပထဝီတအာဘောတတိသောတဝါယတဇတိလေးပါရှိတဲ့အနက်ကအဲ့ဒီသဘောတွေကိုမတိအောင်ဟာကိုဘယ်လိုသိကြီးအောင်ဘယ်လိုထိုးမလဲဆိုတာအာနာပါနပုံနဲ့ထိုးလိုက်အဲ့ဒါဝိပဿနာတရားရှင်းရအထုတ်တဲ့ယောဂီပုဂ္ဂိုလ်ဒီအာနာပါနတတိကိုယူလိုက်တဲ့အချိန်ခါဘယ်လိုဝင်နေလဲကိုသိလိုက်တဲ့အချိန်ခါဘယ်လိုလဲ။ဩသစ္စာတဏ္ဍာကတွန်းလိုက်တဲ့ဝါရောဘိဒ္ဓကံပုတ်လိုက်တဲ့ဝါရောဓာတ်ဤသဘောကိုရှုလိုက်တယ်ခင်ဗျာ။ဓာတ်သဘောကိုရှုတာနော်။ဩတွန်းတာလဲဓာတ်ကံတာလဲဓာတ်တွန်းတယ်ကံတယ်ဆိုတာဓာတ်သဘောပါလားတွန်းတယ်ဆိုတာမဟုတ်တာပဲပြည့်ညတ်ပါလားကံတယ်ဆိုတာပြည့်ညတ်ပါလားသိတာကဓာတ်ဤသဘောတွန်းတဲ့ဓာတ်သဘောကံနဲ့ဓာတ်သဘောသဘာဝဓာတ်ပါလားလို့ဒီလိုရှုရတာခင်ဗျာ။ပြည့်ညတ်တာမှပရမတ်ပါနေနော်။ပြည့်ညတ်တာတော့ရင်ပရမတ်ဘယ်တော့မှမအောင်သိတာအဲ့တော့တရားကြီးတို့လည်းဥပဇင်ကတော့ကြပြားတော့ကတရားကြီးတို့တောက်လေကျွတ်ပုံကဒီမှာလာရှင်းတပ်ပုံကလောက်ကြပါလို့ဥပဇင်ကအတိပေးပါလေဖို့ထိုးကြပါလို့ဖို့မထိုးတဲ့ပုံကတော့ဒီမှာကြီးတွေကျွေးကြီးတွေပြည့်ပြီးငရဲကြီးစားသွားလိမ့်မယ်တရားကြီးနော်အဲ့တော့ဖို့နာနာထိုးကြပါတော့အခုနောက်ပြီးသုံးသားနေမှာဖို့ထိုးဖို့အချိန်ကျလာပြီမို့လားနော်အဲ့ဒါအာနာပါနဖို့ထိုးလိုက်လို့ရှိရင်တွန်းနာလေးကာနာလေးကိုဓာတ်ဤသဘောကိုချုပ်လိုက်တယ်ဩတွန်းနာလဲတွန်းတယ်လို့သိလိုက်တာကပြည့်ညပါလားဓာတ်သဘောတရားလေးကိုသိလိုက်တာကဩသဘာဝဓာတ်ကြီးသာသာတွန်းတဲ့သဘာဝတ္တကာနဲ့သဘာဝတ္တတွန်းတာလေးဒီကာနာလေးဓာတ်ဤသဘောလေးကိုသိတော်တော်ကြာကြတော့အောက်ကကြာကြာထိုင်မှများလာတဲ့သင်္ခါကြတော့ပထဝီဤသဘောအာရောဤသဘောသီသောဤသဘောဝါယောဤသဘောအဲ့ဒါဒီပေါ်လာတော့လက်ဥစိတ်ကလေးကနေပြီးသင်နာပေါ်တော့သင်တယ်လို့သိတယ်။သင်တယ်တောင်းနာပေါ်လို့တောင်းတယ်လို့သိတယ်။ထုံနာပေါ်လို့ထုံတယ်လို့သိတယ်။အောင်းနာပေါ်လို့အောင်းတယ်လို့သိတယ်။ကြိုက်တာပေါ်လို့ကြိုက်တယ်လို့သိတယ်။ကျင်နာပေါ်လို့ကျင်တယ်လို့သိတယ်။ပူတာပေါ်လို့ပူတယ်လို့သိတယ်။တွေးကြလာတော့တွေးကြလာတယ်လို့သိတယ်။လုံတာပေါ်တော့လုတ်တယ်လို့သိတယ်တွန်းတာပေါ်တော့တွန်းတယ်လို့သိတယ်ငိမ့်တာပေါ်တော့ငိမ့်တယ်လို့သိတယ်ဖောက်ပြန်နေသေးတယ်စိတ်ကနော်အဲ့ဒီစိတ်ကနေပြီးတော့အစ္စတတဏ္ဏကတွန်းတယ်ကံတယ်လို့ချုပ်လိုက်တဲ့ဝါရောဓာတ်သဘောကိုချုပ်လိုက်တာဓာတ်သဘောပဲချုပ်တယ်တွန်းတယ်ကံတယ်ဆိုတာမရှိပြည့်ညတ်မှန်သိတာမရှိပြည့်ညတ်မှန်သိတာတော့အဲ့ဒါဓာတ်သဘာဝသဘောတာမြင်ရလက္ခဏာပဲသူချုပ်လိုက်ဓာတ်သဘောတရားလေးတွန်းတာလေးလိုက်တာကာယ ानु ပါဒနာတက္ကသပောက်ကအာယု၆ပါးခါပြင်กายาตริปทานกายานุปัตตนาตาปัตตมาติณจังหาจารมาเวทนาตริปทานเวทนานุปัตตนาสิทธาตริปทานสิทธานุปัตตนาธรรมตริปทานธรรมานุปัตตนาဟောเนาะဒီကနေ့ပုံမှာတော်လောက်ပါပြီဟာတခါကြီးเนาะအဲ့တော့အခုတရားဓမ္မများအဲအကြောင်းအကျိုးအဲမိစ္ဆာဒိဋ္ဌိအတိသမာဒိဋ္ဌိအတိပညာယုတ်ပညာနာပရမယုတ်ပရမနာပညာယုတ်ပညာနာပေပိပရမယုတ်ပရမနာသိဖို့သမာဒိဋ္ဌိအတိမိစ္ဆာဒိဋ္ဌိအတိအဲ့ဒီနှမျိုးဟောကြသုံးမဩဝါဒပေးရတယ်အတို့အာနိသင်တော့အခုလာရောက်တဲ့ဒကာတော်ကမနုဿတ္တဒုံလဘရာသေးသောတရားလူရဲ့လို့ဖြစ်တဲ့ချိန်ခါမြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့ချိန်ခါဓမ္မယရဏာတွေပွင့်နေတဲ့ချိန်ခါသုံးဦးသုံးမလဲမိတဲ့ချိန်ခါသမထဝိပဿနာတရားရှင်းရအထုတ်နိုင်ရပြီးအစ္ဆတ္တသဏ္ဍာန်ကမဟာဘုဒ္ဓကြီးလေးပါအာနာပါနဖို့နဲ့ထိုးပြီးတော့ကျေပြစ်နိုင်ရပါသည်တရား